Anaro Dagiri, Nepangaya, Tonze, Guguni, Oza Dagiri, Tonga, Naze, Konakuni, Udu, Rilazan, Senuyani, Yadwin, Mojine, the Tomune, Jago, Bukida, Janda, Jimba, Adon, Damanuadana, the Diva, says the Candia, Allegri, Maltoni, Night. Says the Candia, Night, Nanaka, and the Niga, and the Suwa, and the Sermaga, You believe a Sanchez, a Lu, the Mabuza, and the Sandrida, and the Figurida, and the Tindamaru of Lu. As a house and seen you of Lu. Do Adamia see of Lu, do Adamia thank you. You will tell me, you is Lu, time of the Nambia with me, you go as you crown of Lu. Listen, Udura Ute, Utu, Nidagure, listen, crown to wear of Lu. I would learn of Lu, or at Lu, and you. Paino, with a Pari, Paino, Tamaki, Luval, Kitatomo, at the Use of Rama, and the other one is that I could do Paino. There is a good video, the figure, and the Morana, and the King. Poja Ador, Divan Niki, Tobatia Balido, Lekanat Otan Lado, Poja, you don't get much Lekana, and the Morana, the other, the Diago, the Severama, and the Morana, in the Hoja Nadaya. The Diago Mohammed Malani, the Vinaya, now don't Diago Kitinia, the Diago Layabo, Daru, the Morana, Kobu, Paino Tian, Najago, the Nagama Gado, and another go crazy, and Matiaki, Matia, Hoja Nadaya. Dagana Mama Gadavi, Dunandu, Dizon, Teadida, Duka, Hondu, Modandu, the Hanya Divi. Dagana Mama Gadavi, Dunandu, Dizon, Teadida, Duka, Hondu, Modandu, the Hanya Divi. Kola Davrida, Gangu, Nadan, Kojanyangu, Utan Lula, Utoro, Breda, Miado. Tavi, Burubana, Kana, Sonda, Sagan, Jajon, Longongo. Dagana Mama Gan. Dama Adama Nakana, Adama, Damaki, Nikudan, Yazan, Yogu, Yano Nige, Jono, Chicken, like that. Dagana, Pedala, Gona, Yaga, Sandra, Sega, Ila, Adama, Sinu, Yumana, the Vedan, the Garama, Dozayi. Tamamba, Jamba, Jagona, Bogon, the Vayahansi, Malizama, Banya, Guadu. Abi Donovan Daganaba, Kadamia, and the Barat, and Jana, Jale, Mami, Kiri. Long way, Jadi, the DG, the Madra, and Yaris, and the other on the Jigo. Tunandu, Dubama, Najandu, the Lago, Manway. The Agu, that's in the Yo, Mama, Nindi, Don Jan, the Coco, Somali, Yonka, Juala. That has been an Agania, Dua, the Virgin, the Pedinova, now, the Lona Java, Gono. Udagana, Mama. Dama Nakana, Adama, the Maki, Nikudan, Yazan, Yogu, Yano Nebe, Domestic, and then like that. Udagana, Yago, Nabua, Yaga, Tamara, Sega, Ila, Adama, you make you among the matter, the Garama, Dozayi. Tamara, Jago, Nabu, Yan, the Hansi, Malima, Banya, Guadodi. The Adina, the Banana, the Jago, the Mago, and Medium Young, and Yago, the Father Adida, Tadini, Zila, and Jama, maybe meeting you at the Bian and Nagana way. A very time you go out to the Mago, the Jago, the Gago, and the Latin, the Jana, the Banana, the Pavano. The other is the Alaga, sorry, with Italy, India, Sanda, Jago, Hondu, Dama, who regularly Dama, the Dana, Taiki, Mandan, Java, Goneri, Udana, Mamaga, Dama, Adaman, Adama, the Maki, Nikudan, Yazan, Yogu, Yano, Gona, Chicken, like that. Udana, Yaga, Tamara, Sega. Ila, Adama, you among the matter, the Garama, Tolova, Jagona, Bogon, the Hansi, Malizama, Banya, Joadu, Tanya, Divi, Kanye, Hokago, Down, Material, Chuka, the Raya, the Vumaga, Abo, and Yugin. You do with the young Yugaman, Yadi, Talavida, Milling, the Yuba, the Dino, the Loa. What anyone, Yagam, Java, Toneri, Pamorandu.
ရှင်ပြီးတော့ရှင်နှလုံးကြောင့်ရှင်ပြုံးနဲ့မြင်လာဝေဒီဒါနာရှင်သေးတို့တစ်ခုခုတည်းလည်းအယောင်တွေပြည့်စစ်ပြီးဘယ်ဘက်ကဘယ်သူကိုကြည့်လိုက်ကြံကြည့်လိုက်ကြံရှင်းရှင်းဆိုလို့အပူဇောတပေါင်းတစ်ပြည့်သမမြည်မကားပေဤမြတ်သံတောင်နိဗ္ဗာန်တိုင်စခန်းပအောင်ဝမ်းမြောက်ပြုလို့တော်မူနိုင်ကြပါစေကုန်သတည်းဒီတရားပွဲကိုကိုယ်တိုင်ကိုယ်ကလာရောက်ပြီးတော့တရားနာဖို့တာလို့တော်တော်မှာခေါ်ဖို့ဒီနေ့မှာတတ္တဝအနန္တဘာဝများတွေကိုဖိတ်ပြီးတော့တရားပိုင်ရှင်ဖြစ်တော်မူသောရှင်မြတ်သုံးလောကထောခတာလို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဝန်းသုံးပါးဘုရားရှိခိုးခြင်းဖြစ်ခိုးကြည့်နေကြရအောင်ဒီလာမေလူကရံတံကမေခတပရိဝါရိတံဗတ္တမတိတလောဘာကဇနတန္တဝနာတကံပညာစကုကရံပုတိဗုဒ္ဓဂုဏ်နေတုမန္တလံဘာလနကတပရိဝါရိတံအရိယာစေတတိကသောကသံဃာတော်များပေါင်းပြီးသောနက္ခတရာကျေရတာတို့ဘောဂပတ္တံယာဘာဝိဖသောတတ္တမတိကလောဘာကဇနတန္တဝနာတကံဇနကနာတိကလောပေါင်းရှိတောင်း၄တောင်အင်းမြတ်ဆန်းကြည့်သောတရားရောင်တို့ဖြင့်ညာမြောင်သစွာတတ္တဝါတို့သတ္တဝါမီလောင်ဤမိကိုအပြည့်တန်တဲ့ကြောက်တော်မူတတ်ပါဝိဖသောရေရတဲ့ကုကံလေးရပိဿမင်းလေးသောကိုကောင်းစွာမြတ်စွာဘုရားစိတ်ကိုပြုတော်မူတတ်ပါဝိဖသောဒီနာမည်နဲ့မိစ္ဆာတော်အဝတ်တော်မှာအလကျင်းကျလမ်းလုံးတွေ၌တရံကရဏမြမနာယဘောရိကံကိုဘိုးလေထားကြတော်မူတော်မူတတ်ပါဝိဖသောဗုဒ္ဓဘုံနေလူနာနာလံသစ္စာလေးပါးတရားပြည့်မြင်ဘုရားရှင်ရောင်ဒီပါတွန်းလက်ပြီးဟောကိုအဟံသူတော်သူမြတ်လူနေလာတို့ရှင်နာမြေဘုရားတည်းတော်သည်ဘုဒ္ဓဘုဒ္ဓနိကိုယ်လုံးနှလုံးသုံးပါပြောင်းပြောင်းမှန်ကိုလျက်၍ကရောမြတ်တို့ကိုယ်တည်းတို့ဖြစ်ဖို့ပူတော်ပါ၏အရှင်ဘုရားမယောင်တရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုသမုတ်အကျဉ်းတို့သည်ဘုဒ္ဓဘုဒ္ဓနာကိုယ်လုံးနှလုံးသုံးပါပြောင်းပြောင်းမှန်ကိုလျက်၍ကရောမြတ်တို့ကိုယ်တည်းတို့ဖြစ်ဖို့ပူတော်ကြပါကုန်၏အရှင်ဘုရားအနုမောဒနာတရားဆိုတဲ့ဒီလက္ခဏာတုံးတယ်လေအသိကြည့်ရတယ်ပုဂ္ဂိုလ်ရုပ်ညာရေးချလာရင်လျောက်ပါသိရပူဇော်ခြင်းဟံကောင်းမှုကံကြောင့်ဘာလို့လဲဘုရားရှင်ကလည်းမြတ်ကြီးဟိုအတိတ်ကကလူဖြစ်စီအချိန်ကဘဝများစွာတွေတုန်းကလူရတဲ့နဲ့ရှင်ကမှာပုဂ္ဂိုလ်အယုတ်အလတ်အမြတ်ကိုရေးပြီးတော့လူပါသည်လူတဲ့ကမှာရေးလူရမှာလားမရေးပဲရမ်းလူရမှာလားရေးလူရမယ်တဲ့ဘာလို့လဲဆိုတော့အတိကပုဂ္ဂိုလ်ဆိုတာလေနဲ့တူတယ်လေလို့တဲ့ပုဂ္ဂိုလ်ဒီလေလို့တဲ့ခါမှာရေးလို့သလားရမ်းလို့သလားဒီလိုဘုန်းကြီးတို့ဘုရားအလောင်းတော်ကပုဂ္ဂိုလ်ယုံညာရေးချယ်လိုက်ရမြောက်ပါတဲ့နေပူဇော်ခြင်းဟံကောင်းမှုကံကြောင့်အတိတ်ကဒါကတော့ပုဂ္ဂိုလ်အယုတ်အလတ်အမြတ်လို့သုံးလို့မရှိဘူးလားအယုတ်နဲ့တော်တဲ့သူပဲပြည်စီကိုအယုတ်အလတ်နဲ့တော်တဲ့သူပဲပြည်စီကိုအလတ်အမြတ်နဲ့တော်တဲ့သူကိုအများလို့အဲ့ဒီပုဂ္ဂိုလ်အယုတ်အလတ်အမြတ်ကိုခွဲရပြီးတော့မှလျော်ဘလို့သူခဲ့သည်ပုဂ္ဂိုလ်ယုံညာရေးချယ်လိုက်တော့ပါတဲ့နေပူဇော်ခြင်းဟံကောင်းမှုကံကြောင့်အဲ့ဒီကုသိုလ်ကောင်းမှုကိုပြုတဲ့တဲ့ကြောင့်ဘုန်းကြီးတို့ဘုရားအလောင်းတော်နဲ့ဘယ်လိုလက္ခဏာပေါ်လာလဲဆိုတော့အလံအယက်ညီလိုက်ဆွဆွပညာဝန်တို့ဝန်တော်ကိုတော်ရတောသူတို့မမျိုးပဲခြေတုံးပေါ်လောရတဲ့3000မိလောက်ကိုတော်အောက်ဒီအပေါက်ဆိုမိလည်းမြတ်သုံးဘဝဒီပုံနာကာယလက္ခဏာဖြင့်လက္ခဏာ2မျိုးပေါ်လာတယ်အဲ့လိုပုဂ္ဂိုလ်အယုတ်အလတ်အမြတ်ရေးတဲ့လူတဲ့တဲ့ကြောင့်မြတ်စွာဘုရားမှာကအလံနဲ့အယက်နဲ့ညီတဲ့လက္ခဏာတစ်ပါးဟုတ်လားအလံနဲ့အရက်နဲ့ညီတယ်ဆိုတာကိုယ်အလံကိုလံလိုက်သုံးတဲ့တိုင်းကအဲ့ဒီအလံတိုင်းနဲ့အရက်ကရှိရတချို့မှာအလံကရှိတယ်အရက်ကကျိုးတယ်တချို့မှာအရက်ကနေပြီးတော့ကျိုးတယ်အလံကရှိတယ်အလံနဲ့အရက်နဲ့ညီတယ်လို့ဆိုတာရှားတယ်အဲ့ဒါဘာလို့မညီလဲလို့ရှိရင်ကပုဂ္ဂိုလ်အယုတ်အလံအမြတ်မရေးသေးလေအဲ့ဒါလူခဲ့လို့တဲ့အလံနဲ့အရက်နဲ့ညီတာဟုတ်လားဒါကတော့ပုဂ္ဂိုလ်အမြတ်ကိုတရားမှာဥစ္စာကိုအမြတ်ကိုတွားလှူမယ်ဆိုရင်ဘယ်လိုအမြတ်ကိုဖျောက်ရမရောက်သွားဘူးလားဒီမှာအလိုပြောမယ်ဆိုလို့ရှိရင်ဆိုတော့လကစားနဲ့ပြောလို့ရှိရင်900တန်နဲ့လကစား1000တန်နဲ့လကစား1500တန်နဲ့လကစားဒီလိုမရှိဘူးလား1500ပြည့်နဲ့လကစားသမားကို900သွားပြီးနှိမ့်ဘူးလား900ပြည့်နဲ့လကစားသမားကို1500သွားပြီးနှောက်လုံးအားမကြည့်ပါဘူးလား
အဲ့ဒီလို900တန်တဲ့လကစားကိုအဲ့ဒါတစ်ထောင်သွားပြီးတော့ပြေးမယ်ဆိုလို့ရှိရင်အရက်ကြီးကမိုးထိုးအောင်ခြေသွားရောဟုတ်ပြီလားဒါပေမဲ့အရက်ခြေနေလိုက်ဆိုမတားရညှောင်းလုံးတော့အရက်ခြေတယ်နော်ခဏကပြောလို့1500ပြရမယ်လို့900သွားပြီးတော့မနေလုံးလားနေလို့ရှိရင်အရက်ကအဲ့ဒါပူပပါလို့ဖြစ်နေရောအကြောင်းကဒါပဲအဲ့ဒါအလံနဲ့အရက်နဲ့ညီသေးတယ်ဆိုတာဒါပဲဘုရားပတ်လို့900တန်တဲ့ပုဂ္ဂိုလ်900ပဲသူနေပေါ့ဒီကတော့1000တန်တဲ့ပုဂ္ဂိုလ်1000 1500တန်တဲ့ပုဂ္ဂိုလ်1500စသဖြင့်အဲ့လိုချင်းရောက်တဲ့နေရာမှာအဲ့ဒီလိုချင်းရောက်ပါလေတဲ့ဒါပုဂ္ဂိုလ်ရုပ်ရည်ဖြစ်လိုက်ရင်တရားပါတဲ့ပူဇော်ခြင်းအကောင်းမှုကံကြောင့်အလံအရက်ညီလာချင်းချင်းပညာဝန်းလို့ဝန်တော်ကိုတော့အလံနဲ့အရက်နဲ့ညီတော့ဥပမာဘာနဲ့တူလဲလို့ရှိရင်ညောင်ပင်နဲ့တူတယ်ညောင်ပင်နဲ့ဒီပြင်အပင်နဲ့တူလားညောင်ပင်ကသူ့အပင်နဲ့သူ့ရဲ့အလုံးနဲ့သူ့ရဲ့အတိုင်းဖြစ်တယ်နဲ့သူ့လို့မလှဘူးလားအဲ့ဒီလိုပဲဆိုလူကအရက်ကြီးကစီးလို့လည်းသူ့လို့လှအဲ့ဒီတော့ပုတ်နေရင်လည်းလှအလံနဲ့အရက်နဲ့မကြည့်လဲမကြည့်လို့မပူလဲမပူလို့အဲ့ဒီလိုညောင်ပင်နဲ့ဒီပြင်အပင်နဲ့မတူဘူးလို့ဘုရားရှင်ကိုယ်တော်မြတ်ကြီးခန္ဓာကိုယ်ကဒီပြင်ပုဂ္ဂိုလ်နဲ့ခန္ဓာကိုယ်နဲ့မတူဘူးတဲ့အလံနဲ့အရက်နဲ့ညီတွေလက္ခဏာတကားဘောလာကိုယ်ရက်တော့သိလို့မငြိမ်ပဲသိသေးမှလောရတော့3000မိလောက်ကိုယ်တော်အတူအပေါက်ရှင်ညီလဲမြတ်သုံးမပါဘူးပုံနာကာယလက္ခဏာနောက်တော့ရက်တော့ဒီကောင်းကိုကြံလို့ရှိရင်အဲ့ဒါခါမကုန်နဲ့ဒီကောင်းကိုကြံလို့ရအဲ့ဒီလက္ခဏာကတော့တော်တော်ကိုကြားဘုန်းကြီးတို့ကတော့ကြောက်ကိုကိုယ်ရကြတော့ကြံကြည့်လက်တက်ရပြီးတော့ဒီမညစ်ရဘူးခါလည်းမညစ်ပါဘူးဒီကောင်းကိုကြံနေရဘုရားရှင်ကလည်းမြတ်ကြီးနဲ့လက္ခဏာနှစ်ပါးအဲ့ထိကြတဲ့ဒါပဲလို့ဒီလက္ခဏာရလို့နေလို့ရှိရင်ဒါကပုဂ္ဂိုလ်အယုတ်အမြတ်အလတ်ကိုကြီးကျယ်ပြီးတော့မှအယုတ်ကိုအယုတ်နဲ့လျော်ပြီးတော့အမြတ်ကိုအမြတ်နဲ့လျော်အလတ်ကိုအလတ်နဲ့လျော်ပြီးတော့လူတဲ့ကုသိုလ်ကောင်းမှုကံကြောင့်အဲ့ဒီလက္ခဏာနှစ်ပါးပေါ်လာတယ်ဟုတ်ပြီလားမှန်ပါဗျာအဲ့ဒီလက္ခဏာနှစ်ပါးပေါ်လာတဲ့လက္ခဏာနဲ့တတ္တာသီလသုဒ္ဓစာကပညာရှိသည်ဥဒ္ဒတိဟုခေါ်လို့ဒီဥစ္စာယရဏကာရမြတ်တဲ့နာပြီးကျေဝဆန်းတော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားအဲဒီကနေ့ကတော့အလံနဲ့အရက်နဲ့ညီတဲ့လက္ခဏာကတပါးခါမကုန်နဲ့ဒုမညိပဲနဲ့ဒီကောင်းကိုကိုင်းနိုင်တဲ့အဲ့ဒါလောဘပြင်အသာလေးကိုင်းနိုင်တဲ့လက္ခဏာတပါးအဲ့လက္ခဏာတပါးပေါ်လာခြင်းကြောင့်ဘုရားရှင်ကလည်းဉာဏ်နာတတ္တာသီလသုဒ္ဓစာကပညာရှိတဲ့ဥဒ္ဒဘလို့ခေါ်တဲ့သူတော်ကောင်းဥစ္စာယရဏတတိကြီးဖြစ်တယ်။အာယရဏတတိလေသူတော်ကောင်းဥစ္စာယရဏတတိဟုတ်ပြီလား။အဲ့ဒီကိစ္စကဗဂရိပစ္စည်းဖြည့်ကျင်တယ်သူတော်ကောင်းပစ္စည်းဖြည့်ကျင်တာလား။သင်္ကားပဲအဲ့လိုပြောမယ်လို့ဟုတ်ပြီ။ကြားတော့ဘာလို့ကြားနေတာ။ဗဂရိပစ္စည်းဖြည့်ရမယ်သူတို့ကြားနေကြတာ။အဲ့ဒါသူတော်ကောင်းပစ္စည်းဖြည့်ရမယ်ဟုတ်ပြီလားသူတော်ကောင်းပစ္စည်းဖြည့်မှပဂရိပစ္စည်းဖြည့်တယ်လို့သဘောပေါက်တာပဂရိပစ္စည်းဖြည့်ခြင်းတွေကသူတော်ကောင်းပစ္စည်းမဖြည့်ရင်ဖြည့်မလားအဲ့လိုဟောတယ်မှာသရာသူတော်ကောင်းပစ္စည်းတွေကခေါင်းဆောင်သရာတစ်ခုကိုပြောပြဒါကြောင့်ငါဒီတရားကလမ်းသွားတန္တရာတတ္တဝါဤလူရနတ်ထောင်လိဗ္ဗံထုတ်ကြောင့်အဆုံးရောက်အောင်ရှင်များဥပ္ပါနိတ္တရာတွေမကြမကွာလိုက်ရတာလည်းကလျာဏရှိခင်မဖြစ်ကိုဖြစ်ဖြစ်သည်များဘဝတို့ရာတိုင်းကိုယ်နဲ့အလိုရှိရာပြေးရသွား၏တရားဆိုတဲ့သူတော်ကောင်းဥစ္စာယရနာကဘုန်းကြီးတို့ပြိဿကိုလူဘုံနတ်ဘုံဇမဘုံနိဗ္ဗာန်ရဲ့ပို့ပေးနေအဲနိဗ္ဗာန်မရောက်မီစကြလူဘုံနတ်ဘုံဇမဘုံစသည်မှာရောက်နေလို့ရှိရင်ရောက်ရဘုံမှာအလိုရှိတာတွေအကုန်လိုက်ပြီးနေဆိုတော့အလိုရှိတာအကုန်ပြီးနေဆိုတော့ဘာလို့လဲကိုယ်ကြားတယ်အလိုရှိတာမရဘူးဆိုတော့ဘာဥစ္စာမရှိလို့မရတာတတ္တာဥစ္စာမရှိလို့ဟုတ်ပြီလားအဲ့တော့ဗဂရိပစ္စည်းကိုဘုန်းကြီးတို့ကြာကြမလောက်ကြာတတ္တာဆိုတဲ့ဥစ္စာမပါတဲ့ပုဂ္ဂိုလ်မှာဗဂရိပစ္စည်းမရနိုင်ဘူးအဲ့တော့ဗဂရိပစ္စည်းရဖို့ကအရေးကြီးလားဒီကတတ္တာလို့ခေါ်တဲ့သူတော်ကောင်းဥစ္စာရဖို့ကအရေးကြီးလားတတ္တာလို့ခေါ်တဲ့သူတော်ကောင်းဥစ္စာရဖို့သိပြီးတော့အရေးကြီးတယ်ဟာဒီဘုန်းကြီးတို့ခုဆိုစကံတရားဝေကြီးအခုရတဲ့ကြ9စကံတရားဝေတို့အဲ့ဒီမှာမိမိတို့သူတော်ကောင်းဥစ္စာယရနာတွေကမရဘူးလားဒါနသူတော်ကောင်းဥစ္စာတွေရသီလသူတော်ကောင်းဥစ္စာတွေရဝေယဥစ္စာသူတော်ကောင်းဥစ္စာတွေရသီလသူတော်ကောင်းဥစ္စာတွေရတရားနာတို့အဲ့ဒါတတ္တမသောနာသူတော်ကောင်းဥစ္စာဆိုတော့ဒါဒုတိယသူတော်ကောင်းဥစ္စာယရနာတွေရပညာသူတော်ကောင်းဥစ္စာယရနာတွေရအဲ့ဒီသူတော်ကောင်းဥစ္စာယရနာရမှပဂရိဥစ္စာကိုရတယ်တဲ့ပဂရိဥစ္စာကသူတော်ကောင်းဥစ္စာယရနာမပါဘဲနဲ့ရှာမရနိုင်ဘူးဘုမဆိုရတာကတတ္တစိတ်ကနေကြတော့ဟာသူများကဒီကောင်းဥစ္စာလောက်ဆောင်မှလို့လိုရမပြီး
Nini Labia Tejo Dadi Dika Garanti Lodani Toma Jesi Chini Yaga Sida Jai Teya Granau Zagrana Gang Gang Kite Karadia Sida Mesi Jebu Soyene Rama Yamalesi Diria Yamalesi Tadia Yamalesi Yotomalesi Didi Mesi Hu Abila Era Raja Granaji Mara Aduvarona Pogo Ayunia Alago Jijo Dugeri Ajang Alane Alane Nira Kukanago Yavirama Magong Wabana Duran Kani Lepana Yavra Durang Zagrana the Tiki Metigaula Durang Zagrana the Tiki de la Grazigrana Lady Meti Atono Miaula Era a town Yarala Kamu Yarala Every town was Japan the Lekanari Bola Lekanaga a town Bola Kamu Bola I have no how to come where the listen and come to read that in Mexicola. The other about the so medical to that. I have come to read that in I come to the panel of the Rana Lady Panel. I have the Raja Girana Yadwar to read that boy in the channel Girana Miaula. The young high the family that I let the car. Togo a young man, my even a Judy that the whole of the why the Magalisi is the Tila to the Boguri in the Paula. We have the Mariki to the Boguri in Laula. Erema, the other is a Bogu and Yadi is the Avila. And Yadema believes in El Bogu and Yadi, Tavu and the Saying La. We need to go on a job at Tavu, Yadema at the Philippines. You like to be my Sala, but you went a Sala. You went a Sala. Okay, you are very young. For you know, but you want to do the Jana. There are many when a salad and Yari, the island Navina Sala to Manavu to the Savida, the island of the Lalam is young Salad. There are good in Nagatan Lago Dila, the Juvida, they are out of Masada, the Bogura, and Yati, Avila. There are Juvida, the Harisakama, who does the Bogo and Yago, Juvida, and the Chicken. No? Evela Ajuti the Kudu the city of Natadua. Nada Level the Vagala Nebulosi, Durava County, Kudu, Oza, Dena, Bahaya, the and Tua, Town that Janjas and Kamus and Jam. I was a number of Jumba, you go to the Ha, do the Kare, the Living Yadea, Naja, and the Living Yadea, Atu family. Yango Nanjava, the Atu Nanjava, the Yosa Good, the Luna Java, the Tanda Baula. After Yazan Margala, Duri, Yazis in the Diadi, Duri, Yazis in the Duri, Atu Sicily, every Sanad in the Losa, Avila. As if I ever look another Yazin, Duravago, Council, Lady, Kuso, Yina, Osa, the Nataha, Neto, Durvari, not really a good Diadi to Baba, really Osa, Diadi, Osa, the city to Baba. Helena made it and added to Baba. Helena, the other Mari to Baba, Biladi to Baba, the other good Rinari, Otari, Benjamin Lake, How is the Vadi, Helena to Baba, a Tuva, Tuva, town with Yakibrania, along the water, town your city. But you know, the Gama to be later, every time city, and Yavi Paula. Dari, era, going a bit in the Villa and Dujava, Tanya, Vapero, Catara, the Brother, Pudia. The one of the Bogu of Malagibi, and the two, Tati, Luga, Taitonia. Era, Duravano, Boundary, the good Pina, Osa, Dena, Bahaya, Meto, Tuva, Tuva, Diadi, Tuva, Pina, Diadi, Tuva, Osa, Diadi, Tuva, Abizana, Diadi, Tuva. Later than Hadi Tuva, the other. Kamu jangan mana belumnya tuba kamu lepas dia belumnya tuba dengan lubu itu sehingga dengan kamu jadi kau nanti juga, nah. Kalau kamu sudah tuba kamu jangan dia sebenarnya dia belum kena bola lepas. Tuba dan jangan jangan yang jamu sendiri itu itu pemalu ni. Kalau sendiri ni segera dure kursi dia sudah kena terang. Sini ni siku ka, kalau ni lepas siku kan yang mesti lah. Sini ni siku kan yang siku ni macam apa mana le, hala. Kalau ni jauh kan yang siku, yang jadi kita tak apa lah. Kalau sini ni siku ni dia kursi jauh nak kama. Jauh mesti lah le sini, jauh kan le, jadi jangan macam mana, apa lah.
ပြောတော့ကဘုန်းကြီးတို့ချရင်ပြတော့မှရေတိကြောင်းကြည့်လို့ရေတိကြောင်းကြည့်လို့ဖတ်မနေဘူးကြေးပြတော့မှလုံးနေဟုတ်လားအဲ့ဒါလက္ခဏာတစ်ပါးဆိုတော့လက္ခဏာဘယ်နှပါးပေါ်လာလဲနှစ်ပါးဘယ်နှပါးပေါ်လာလဲဘယ်ကုသိုလ်ကလက္ခဏာနှစ်ပါးပေါ်လာလို့ဆိုခုနပြောကြတယ်ဒီလိုမျိုးကောင်းကင်လူကုသိုလ်ပညာဥစ္စာတနာသဟာယမြတ်တွေသူပွားသူကတောင်းတကြောင်းကြခဲ့ဟန်ကောင်းမှုကံကြောင့်ရာရာပြောင်းမှုသိခြင်းဤသိတဲ့ကိုပမာလိုပင်ကိုရောအောင်မှယူပြီးကြောင့်မတင်သိကြောခြင်းဤသိခြင်းမယုတ်ဒီကိုလုံးခြင်းဒီလိုတတ်တယ်နောက်တကလက္ခဏာတစ်ပါးကလေပင်ကလေပင်မယုတ်ဒီတဲ့ကိုလုံးဝင်းတဲ့လေပင်ရှိတယ်လေပင်ကအပြားကြီးလားဟုတ်ပါဘူးဆုံးရင်းကြီးလားဘယ်လိုနည်းလဲလုံးဝနေဆိုလက္ခဏာပဲနှမျိုးပေါ်လဲ၃မျိုးဟုတ်ပြီလားဒီလိုလေးစစ်ဖို့ပဲကိုယ်နဲ့တူတဲ့အထက်ပိုင်းကိုကြည့်ခြင်းကလက္ခဏာတစ်ပါးကျောကုန်းမှာကြည့်ပြီးကြောင်းမထင်နဲ့နေအဲ့ဒါကျောကုန်းမှာကြည့်ပြီးပြတော့မှအသားကကြည့်ခြင်းဆိုတဲ့လက္ခဏာတစ်ပါးဘယ်လိုမယုံကြည်တဲ့ကိုလုံးဝတော့ကြည့်အဲ့ဒါလေဝိကြည့်ခြင်းဆိုတဲ့လက္ခဏာတစ်ပါးဝိကြည့်တဲ့ကိုလုံးပြီးတော့မြတ်စွာဘုရားလေဝိမှာအရေးကြောင်းလေးတစ်နှစ်ကြောင်းရှိတယ်ဒီလိုဘယ်နှကြောင်းမှလည်းမသိကျမ်းစာလည်းမရှိကြတယ်အရေးကြောင်းလေး၃ကြောင်းရှိတယ်ဟုတ်ပြီလားအရေးကြောင်း၃ကြောင်းရှိတယ်လုံးဝင်းပြတော့မှလက္ခအရေးကြောင်းလေး၃ကြောင်းရှိတယ်အဲ့ဒါအရေးကြီးတဲ့ကိုလုံးဝတော့လက္ခဏာအရေးကြောင်းလေးရှိတယ်လက္ခဏာမပေါ်လာဘူးလားဒီလက္ခဏာ၃ခုပေါ်တယ်ဆိုတာအလိုလိုအချောင်းပေါ်လာတာလားကောင်းမှုကြောင့်ပေါ်လာတာလားအဲ့ဒါမှကောင်းမှုတွေကတစ်ခုချင်းပြောမယ်ဆိုအများကြီးပဲဘုန်းကြီးတို့ကချုံပြီးတော့ပြောတာနော်ဒီလိုမျိုးလူတွေဒီလိုမျိုးလူတွေတတ်တယ်ဒီတော့တော့ချင်းဒီလောကီဒီလောကကုံပေါင်းထုတ်တာရုပ်လျက်ချင်းရမထင်တာတော့မြတ်စွာဘုရားမြတ်စွာဘုရားအဲ့ဒီလက္ခဏာ၃ပါးပေါ်လာခြင်းကြောင့်တဲ့မြတ်စွာဘုရားမှာလောကီဂုဏ်ကြီးကြီးတွေလည်းအကုန်မပြည့်စုံလားလောကုတ္တရာဂုဏ်ကြီးကြီးတွေလည်းအကုန်လုံးမပြည့်စုံလားအေးဘုန်းကြီးပြိဿတွေဒီနေ့ရှားနေတာဘာပြည့်စုံမှုသာတာလေလောကီဂုဏ်ကြီးကြီးတွေပြည့်စုံမှုလောကုတ္တရာဂုဏ်ကြီးကြီးတွေပြည့်စုံမှုရှားသည်မရှားဘူးလားရှားတဲ့လူတိုင်းပြည့်လားမပြည့်ဘူးတဲ့ဒါပေမဲ့ရှားတဲ့လူတိုင်းမပြည့်လည်းမလို့ရှိရင်ဘုရားကပြောတယ်လက္ခဏာ၃ပါးမပြည့်ရင်ပြည့်မလားလက္ခဏာ၃ပါးကလည်းပြည့်ကျင်နိုင်ပြည့်တာလားဘုရားကပြောတယ်ကောင်းမှုတွေရှိမှပြည့်မှာလားကောင်းမှုတွေကကျုံးနေတာကသူတော်ဘာကိုကောင်းကြလို့ကုသိုလ်ပညာဥစ္စာဒနာသဟာယမြတ်တာချုံပြတာကုသိုလ်တွေဘယ်လိုများပညာမှာပြည့်သွားပါမလဲဒီကုသိုလ်ဘယ်လိုများရပါမလဲဒီဘက်ကမှာကုသိုလ်မရဖြစ်နေဘယ်လိုများငါရအောင်လုပ်ပြရပါမလဲဒီဘက်ကမှာပညာမတတ်ဖြစ်နေငါဘယ်လိုများအသိဉာဏ်ဉာဏ်ပညာရအောင်လုပ်ပြရပါမလဲဒီဘက်မှာအသိကောင်းတဲ့အဝင်နဲ့ဆိုတာတွေမရှိဘူးလားအဲ့ဒါကိုငါဘယ်လိုနည်းလဲများသူ့ကိုသိသွားအောင်လိမ္မာသွားအောင်လုပ်ပြရပါမလဲအသိဉာဏ်ဉာဏ်ဉာဏ်ရအောင်လုပ်ပြရပါမလဲဆိုတော့ဆောင်ရွက်ပြီးတယ်ကိုယ်တော်တရားဥစ္စာနောက်တော့ကဥစ္စာမရှိတဲ့ပုဂ္ဂိုလ်ငါဘယ်လိုများဥစ္စာတွေရအောင်ငါဆောင်ရွက်ပြရပါမလဲဆိုတော့ဆောင်ရွက်ဖြစ်ပြီးကိုယ်တော်တရားဥစ္စာဒနာနောက်တော့ကဘုန်းကြီးတို့ဆောင်ရွက်စဘာစသည်မရှိတဲ့ပုဂ္ဂိုလ်တွေဘယ်လိုများငါဆောင်ရွက်စဘာစသည်ရှိအောင်လုပ်ပြရပါမလဲမိစ္ဆေတငယ်ချင်းမရှိတဲ့ပုဂ္ဂိုလ်တွေလည်းဘယ်လိုများငါမိစ္ဆေတငယ်ချင်းကိုပေါ်များအောင်ငါလုပ်ပြရပါမလဲလို့ဆိုပြီးတော့မှသူ့မှာလိုနေတာတွေကိုအကုန်လုံးလိုက်ပြီးတော့မှဖြည့်ပေးကြတဲ့တောင်းမှုကံကောင်းလားအဲ့ဒါသူများအကျိုးဆောင်ရင်ကိုယ်တို့အောင်ဆိုတာမရှိဘူးလားအဲ့ဒီသူများအကျိုးကိုဆောင်ရတဲ့ကုသိုလ်ကောင်းမှုကံကြောင့်ရရပြုံးလို့သိချင်းပြီးစိတ်ထဲကိုကိုယ်နဲ့တူတဲ့ရက်တော်ပြမှာအချက်ပိုင်းကိုကကြီးတယ်ဟုတ်ပြီလားဒီလိုတိုင်းကိုကကြီးတယ်ရှင်နေလေးကိုရဲ့တို့နောက်တော့ကဘုန်းကြီးကြောကုန်းမှာရည်ကြီးကြောင့်မတင်နဲ့ကြောကုန်းမှာတပြင်းနဲ့ညီးလို့နေတဲ့လက္ခဏာမယုတ်ကြည်တဲ့တို့အလားလုံးဝတဲ့လက္ခဏာအဲ့ဒီလက္ခဏာ၃ခုကြောင့်လောကီဂုဏ်ကြီးလောကုတ္တရာဂုဏ်ကြီးတွေအကျုံဘုရားရှင်ကိုယ်တော်ကြီးအလုံးစုံအကုန်ကြည့်တယ်အဲဒါကြောင့်ကောင်းမှုမရှိရင်ကောင်းကျိုးမရှိဘူးလို့မှတ်တာဒီကောင်းမှုမရှိကောင်းကျိုးမရှိကောင်းမှုမရှိကောင်းကျိုးမရှိဘယ်လိုလုပ်ကြရကောင်းကျိုးလိုချင်တာလားကောင်းမှုလိုချင်တာလားအားလိုချင်တာကောင်းကျိုးလိုချင်တာကောင်းမှုတော့မလိုချင်ဘူးပေါ့လေဘာရမှာဘာရမှာ
ရှိမှကောင်းကျိုးရှိမယ်ကောင်းမှုမရှိရင်ကောင်းကျိုးမရှိဘူးဟုတ်ပြီလားတရားဟောတဲ့တရားတွေမှာအဓိကတရားတွေကိုသတိထားကြည့်ဘုရားရဲ့စံတရား၃မျိုးကိုမှတ်တာဓမ္မစကြာစံတရားတွေဟုတ်ပြီလားသစ္စာတရားပေါ့နောက်ပရိစ္ဆေသမုပ္ပါတရားစံတရားပဋ္ဌာန်းတရားစံတရားတွေပဋ္ဌာန်းမှာပစ္စည်းတွေများနေတယ်ကအကြောင်းပစ္စည်းအကျိုးပစ္စည်းဥစ္စာအကြောင်းကပါလေပစ္စည်းအကျိုးပစ္စည်းဥစ္စာဒီမျိုးပဲဟောတာဟုတ်ပြီလားအဲ့တော့အကြောင်းကျိုးတယ်မဟုတ်ဘူးလားအကြောင်းမကောင်းရင်အကျိုးကောင်းမလားအကြောင်းကောင်းမှအကျိုးကောင်းပြီအကြောင်းဆိုတာစံအကျိုးဆိုတာဝိဖြစ်ဟုတ်ပြီလားအဲဒီလိုပရိစ္ဆေသမုပ္ပါကိုကြည့်အကြောင်းပရိစ္ဆေသမုပ္ပါဒအကျိုးပရိစ္ဆေသမုပ္ပါဏအကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်မဟုတ်ဘူးလားစံတရားတွေပဲခေါ်ရင်းနေတာဘုရားတရားမှာဒီသုံးပါးနဲ့ဒီတရားတွေနဲ့လွဲရင်အဲ့ဒါလွဲပြီးမမှန်ဘူးလို့ဖတ်တာနောက်တော့ကဘုန်းကြီးတို့ဓမ္မစကြာမှာကြည့်လို့ရှိရင်အဲ့ဒီမှာသစ္စာ၄ပါးမပါဘူးလားအကြောင်းသမှုတွေကအကျိုးဒုက္ခဟလားဒီကအကြောင်းမေကအကျိုးនិရောဓမလားဘူးလားအကြောင်းသမှုတွေကကြည့်လို့ရှိရင်အကျိုးဒုက္ခမရဘူးလားရမှာလားအကြောင်းသမှုတွေကကြည့်ရင်အကျိုးဒုက္ခရမည်အကြောင်းမေကကြည့်ရင်လည်းအကျိုးនិရောဓမလားဘူးလားအကြောင်းမကောင်းရင်အကျိုးကောင်းမလားအကြောင်းကောင်းမှအကျိုးကောင်းသည်ဟုတ်ပြီလားအဲဒီတရားစကားရဲ့အလှူနဲ့တခြားအလှူတွေနဲ့မတူဘူးတဲ့တရားစကားအလှူဆိုတာအဓိကအဖြစ်ဘာကိုတူတာလဲမသိတရားကိုလှူတာဘာကိုတူတာလဲတရားကိုနာကြတော့အဖြစ်အလှူခံနိုင်ကြပါစေအထုသောအဖြစ်အလှူခံနိုင်ကြပါစေဆိုတဲ့စေတနာနဲ့ကျင်းပတဲ့အလှူနော်တရားကိုလှူပြီးအဲဒီတရားအလှူခံတဲ့ပုဂ္ဂိုလ်တွေကိုမှမိမိတို့ကတရားလူကလည်းပုဂ္ဂိုလ်ကကိုယ်ဆုံးကိုယ်စားပြီးတော့စိတ်ကြိတ်ကားနေပြီပလီဘောဓမများဘူးလားအဲ့ဒါကြောင့်ယောဂီတွေဆန်းရမ်းတာနဲ့တရားကိုအတူခံနိုင်ကြပါစေအစားတဲ့လည်းအပူပေမရှိနေရာထိုင်နေတဲ့လည်းအပူပေမရှိဟလားချိုးရည်သုံးရည်စသည်တွေလည်းအပူပေမရှိဆန်းရမ်းတာနဲ့တရားကိုနာကြတော့အတူခံနိုင်ကြပါစေအာထုသောအပြင်အတူခံနိုင်ကြပါစေဆိုတော့မှအတူဆန်းတယ်လည်းကအလူလေးကအလူအစိုးပဲအလူအပြေရမကအလူကြီးအလူမီးဒီစသည်တွေလူသေးရတယ်တရားအတူကိုခံနိုင်ဖို့သူရတာအဲဒီဘာကိုဘုရားစသည်အတူတွေကပြည့်စည်အတူပါတူလဲဒီလိုတွေကပြောမယ်ဆိုရင်အဲ့ဒါပြစ္ဆာနာကအချမ်းရလူလို့ပြောနော်အဓိကတင်မအတူကဘာအတူလဲတရားအတူတရားအတူကိုခြံရံတော့အပြင်မိမိတွေကပြည့်စည်အတူကိုအချမ်းရံနေနဲ့မတူဘူးလားဒီတတ်ပါဗလားကျောင်းကျော်တူမလားအချမ်းရံလေးနဲ့တူမလားဒီတရားအတူကိုဘာခြံရံလိုက်ဒီအတူကခြံရံလိုက်ပြီဟုတ်ပြီလားသောအတူကိုတော့ဘာခြံရံလိုက်အကျိုးပဲအကျင့်ပဲအငံပဲအခါပဲပေါ့ဟုတ်လားအဲ့ဒါသောအတူရဲ့အချမ်းရံအဲ့လိုအချမ်းရံလေးတွေကသူ့မရေဆိုပြီးတော့သူရတယ်နော်အဲကြောင့်မိမိတို့အဓိကအတူကိုတော်ဘုရားသက္ခာကြရအဓိကပြင်တရားအတူပါတူလေတရားအလူလေးတစ်လုံးနဲ့အတူခါရဝိနည်းပရိသတ်တွေကြားဖို့တဲ့အခုအင်္ဂလိပ်မှာလာခိုးတာကြီးမကြားဘူးလားအမလီတေဖို့ဒါကြလည်းမြတ်စွာဘုရားကိုတော့တိုက်ရအောင်လိုက်တာအဲဒါမြတ်စွာဘုရားကိုလည်းမြတ်ကြီးကအဲ့ဒါတွားနေနေအင်္ဂလိပ်မှာလာခိုးတာကြီးမမီနိုင်တဲ့အဆုံးတော့သူကနောက်ကနေဖာအမိန်ပေးလို့ဆိုတော့လက်တော်ရပါတော့မှတရားပြီးတော့မှအာနာဂါနဲ့ယဟန်ရက်လို့အမိန်ပေးတာယဟန်ရက်လို့အမိန်ပေးတော့မြတ်စွာဘုရားကတွားနေတယ်နောက်လည်းပြန်မကြည့်ဘူးဒီလိုမှလည်းရက်ပြီးတော့အမိန်ပေးတာမြတ်စွာဘုရားကပြန်မကြည့်ပဲနဲ့ဒီလိုပြောလို့ဆိုတော့အင်္ဂလိပ်မှာလားငါးကရက်လေးကသင်တာတွားနေတာအဲ့ဒါအင်္ဂလိပ်မှာလည်းနားလို့တရားဒါပဲရှိတယ်တရားဆုံးသွားပြီဘယ်နဲ့လဲအဲ့ဒါအင်္ဂလိပ်မှာငါးကရက်လေးကသင်တာတွားနေတာဆိုအင်္ဂလိပ်မှာလည်းချက်ချင်းဉာဏ်ဝင်သွားတယ်ဒီတိုင်းနဲ့ဒီဟောင်းကပြောင်းဉာဏ်ပြောတယ်ရက်နေတဲ့ငါကိုယ်တော့တွားတယ်တွားနေတဲ့သူကတော့ရက်တယ်ငါကရက်နေနဲ့ဘယ်လိုများတွားတယ်လဲမသိဘူးသူကတွားနေနဲ့ဘယ်လိုများရက်တယ်လဲမသိဘူးကျေကျနာကကြားလိုက်တယ်နဲ့ဉာဏ်မဖြစ်သွားဘူးလားအဲ့ဒါတချို့တွေကနားမပေါက်တော့ငါကတရားနာဉာဏ်ကအလားခန္ဓာကြည့်ဆိုတော့မျက်စိကြည့်မှိပြီးတော့ဘုန်းကြီးခေါ်တဲ့အခါတလုံးမှနားမလို့တော့သူနှက်တယ်အဲ့ဒါအာသာရဝဖြစ်တယ်မလို့ကောင်းဘူးဟုတ်လားအခုငါကတရားနာကြတယ်အခုဒီမှာလားငါကရက်နေတဲ့သင်္သာတွားနေတဲ့ဆိုတဲ့စကားကိုချက်ချင်းဉာဏ်ဝင်သွားပြီဟာရက်နေတဲ့ငါကတော့သူကတွားတယ်တွားနေတဲ့သူကတော့ရက်တယ်ငါကဘယ်လိုမျိုးရက်ချင်းနဲ့တွားတယ်သူကရက်တွားနေတယ်ဘယ်လိုများကြက်တယ်ချက်ချင်းဉာဏ်ဖြစ်သွားပြီ
era pianuri yang jelas aja ni ni bolehnya dua bangale dengan lah dua ni bolehnya ya bangale ini malah mereka dua tu jam itu ini malah dengan ini aku asyik jadi ini satu hari kita macam berasa ini kan kita ini satu hari kita macam dunia yang kau kita ini dua macam ini teman-teman malah jadi ni kita jadi ini ada di ini aku jadi macam macam ini lah jadi ini aku asyik ngurus macam ini lah kita yang iya sejauh lah nanti aku mau jadi di poro ini di mana dia mau dia ada foto kita ada dia ada yang mau beri dong ada yang apa yang dia lagi ini di malah dia ngaga ini aku akan tuan ini kandi muda guna dia apa mangayan ini di malah lu punya dia dia di mana lah ini di malah dia sudah di mana dia di lain negara mesti ulah ini di malah aku bertenang ulah ini dah guna dia apa mangayan ini Kalau jangan lupa ini berita di, kalau dah nabu kau Allah. Kalau ini dah guru nabi yang pemanggah ya di negeri terhadap ini malah kecil dia ada beberapa orang yang ada di dekat ada beberapa di tanah beberapa mahu. Jika ada tidak ada melat tu tidak ada, ini tidak ada melat tu tidak ada. Siapa nak siapa tu baru lebih. Jika nak hari tidak ada melat siapa yang tidak ada. Raja berada dalam lembut cakap dia ya tuan. Dia nyanyi kepada Nahara lah. Nahara tu, dia tangguh maju lah. Kalau dia jiru, nenek jiru mau, dia yang ini dia bawa dia kan, secing lini jadi cikgu ramah. Yang aku jauh tuan, Nahara tu. Dia asal lu, lah jiru asal kan lu ya malah. Dia jiru maju lah. Orang zaman tu. Dia kan cinta pada dia asuh isi dia acanya asuh beberapa no. Kalau dia melalui dia berbudi dia nalu amat berbudi dia berbudi amat wala. Ini tu amat tu nama dia berbudi yang kome. Ini melalui nama dia nabi ang nama jadi dia isi dia, apa? Ada apa ini? Kita juga ada lesson ada tu kalau jangan tu. Pada waktu ini saya sudah sangat kenal ayat dan jomnya asal yang lima sih. Muda jenis diri ini jadi asal diri diri orang kusing pada sih. Tapi kamera mubado nyata dia. Ayuh berarti berani dia ada kamu tu, nah. Pada waktu ini yang kudu tanggi, naga dia di turba aja ku. Naga bu kita ada naga juga di, aku di naga tak ada bu. Menjadi bu dan naang yang tak yang se ang bu ang we ang awli sa yang tak di menjadi bu. Berarti kalau tak ada bu menjadi kudu kamu sahanja. Ayuh aja belu pilih kerja ngajar apa ayuh. Lepas nak belu kuala lekar. Ayat जो खुना थाउं तो अदा ठेका जी थी मेरी ayat जब बलाओ है ayat जो खुना थाउं तो अदा ठेका जी थी बड़ा मेरे अच्छा जरा प्यार जी बड़ा नजी है कई लोग पास का वामी तेरा लिराई मासी वामी है पास का वामी तेरा अच्छा छिटे भी अबिला पास का वामी का कई लोग लोने मलोमू लोले मलोबू यारी pada kawan itu lu ni le, lone melombu, lole melobu, ya, apalah. Kalau pada kawan ini lono sih lagi ada, agar itu juga ada bayi itu kacau macam ulah. Pada kawan ini dua orang sih lagi agar itu macam nanti kacau macam ane wajib bersama lah. Aku berarti berarti pada kawan ini ya, terus. Kacau dia kalau siapa malah. Jam juga orang ni kacau dia kalau lau malah. Kalau pasal kawan ni ada ni dia cekceng jam dia sebenarnya di mana. Kalau kawan mesti dia negeri jamaah di. Jadi jamaah dia kalau adika bahaya adika le tu pasal kawan ni adika, kawan ni adika. Pasal kawan ni kalau adika kau ni nali yang dia lu sih, kau ni beda di asyik kepada, cuma ucap tu.
ရေကနေနေတဲ့ခါလေးခါလေးကအများကြီးကြီးတွေအားထိုးလို့ရှိရင်ပြက်တယ်ရောလားပြက်ပါပါဒါပေမဲ့ကြီးတွေအများကြီးဖြစ်ဆံကားလေးနဲလေးနဲ့အမီးလေးနဲ့ပြက်လို့ရှိရင်ပြက်တယ်ရောပြက်ပါဗျာဘယ်လိုမှပြက်တာအဲ့ဒါရေတော့ကံတော့မီးတော့ပြက်မှပြက်တာနော်အဲ့ဒါမိမိတို့ခန္ဓာကိုယ်မှာအဲ့ဒီတန်းနေတဲ့စားလိုက်တဲ့အစာတွေကိုဖြစ်တဲ့ပါဇကဝမ်းမီးဆိုတာရှိအဲ့ဒီပါဇကဝမ်းမီးကစားလိုက်တဲ့အစာတွေကိုသူကဖြစ်ပြီးတော့ဘယ်နှစုခွဲပေးလိုက်ကြလို့ရှိရင်ဘုန်းကြီးတို့တစုကပိုးစာစားသွားပြီမိမိတို့ဆိုတော့ဒီနေ့ကိုဒီနေ့9လောက်စားလိုက်တယ်ဆိုတော့9လောက်စားလို့တစ်လောက်ကပိုးစာစားလို့ကုန်သွားပြီခန္ဓာကိုယ်မှာပိုးမျိုးပေါင်းဘယ်လောက်ရှိအမျိုးပေါင်းတော့80ဆိုတော့အကောင်ပေါင်းဆိုတော့ရေပြည့်လို့ရမလားကိုးကတစုစားလိုက်တယ်တစုကအဲ့ပစ္စကဝမ်းမီလောင်လို့ပြာဖြစ်သွားတယ်ပေါ့ပုံသွားတယ်ပေါ့ဒီဘောကတစုကကျင်ကြီးဖြစ်တယ်တစုကကျင်ငယ်ဖြစ်တယ်ဆိုတော့ဘယ်နှစုကုန်သွားလဲခန္ဓာကိုယ်ကြည့်ကြည့်ရလားတစုပဲသိတာဖြစ်တယ်တဲ့အဲ့တော့၅စုစားမှတစ်စုစားပဲခန္ဓာကိုယ်ကြည့်ကြည့်တယ်ဟုတ်ပြီလားဆယ်စုစားမှနှစ်စုစားပဲကြည့်ကြည့်တယ်15စုစားမှ3စုစားပဲခန္ဓာကိုယ်ကြည့်ကြည့်တယ်ဟောအဲ့ဒါအဲ့ဒီသဘောကိုသာပေါက်သွားပြီဆိုလို့ရှိရင်ဒီနေ့ကြားရတာတော့မှသိပြီးတော့တထားကြတော့မကောင်းဘူးကောင်းလားဒါပဲလို့ဒီစုကဘယ်လိုစားလိုက်လဲပိုးစားလိုက်ဒီစုကမီးလောင်လို့မကုန်သွားဘူးလားဒီစုကဘာဖြစ်လဲကျင်ကြီးဒီစုကဘာဖြစ်ကျင်ကြီးဟုတ်ပြီလားအဲ့ဒီစုပဲပြေးတာဖြစ်တယ်ဟုတ်ပြီလားအဲ့လိုသိပြမှာသိမဖြစ်ဘူးကလားပြောလို့ဘုန်းကြီးတို့ကျင်ကြီးပြမှာကျင်ကြီးဖြစ်ကျင်ငယ်ပြမှာကျင်ငယ်ဖြစ်ဘိုးစားမှာဘိုးမစားဘူးလောင်ပြီးလောင်မှလောင်ပြီးမလောင်ဘူးဆိုရင်ဒီခန္ဓာကိုယ်ကြီးကျမ်းပါမလားကျမ်းပါပါငါးခုကျွဲမှာကျမ်းပါပြီတဲ့ဘယ်နှခုကျွဲမှာကျမ်းပါလဲငါးခုကျွဲမှာကျမ်းပါပြီဟုတ်ပြီလားအဲဒီတော့ဘုရားရှင်ကိုယ်တော်ကြီးမှာကတော့ဘဂဝတိပရိနိဗ္ဗာန်သံဃာမသာဆံလိုက်တဲ့ကြားထဲမှာမကျမ်းပါတဲ့လူကိုမရှိဘူးတဲ့ဟုတ်ပြီလားဒါကြောင့်ဘာလို့ဖြစ်တာလဲဆိုရင်တတဝါဆိုပြီးမငြင်းသေးကြောင့်ကုသိုလ်ဆောင်၏ဒီသူ့ကိုညင်ရယောဂများကြောင့်စနာခြင်းမှာသူ့ကိုညင်ရယောဂများကြောင့်စနာခြင်းမှာသူ့ကိုညင်ရယောဂများကြောင့်စနာခြင်းမှာအတိတ်တွေဘဝတွေတော့သူတစ်ပါးတွေကိုနာအောင်ကြအောင်ကြိုက်အောင်ခဲအောင်မူအောင်ဝေအောင်အခုတွေတိတ်တွေပအောင်စသည်ဖြင့်ဒီဘက်ကတဲ့ပုဂ္ဂိုလ်ဒီဘက်ဘဝကြတော့ဘာဖြစ်လဲအနာယောဂများသည်ဟုတ်ပြီလားအနာယောဂများတာဘာဖြစ်လို့များတာလဲမေးလို့သူတစ်ပါးကိုညှင်းဆဲခဲ့တဲ့ကံကြောင့်ဘာကံကြောင့်လဲအဲ့ဒါတစ်ခုပဲလို့ပြောလို့ဆိုတော့အမေလေးရဲ့အသက်မရှိတော့သိတဲ့တည်းရှိတော့လေမပြောဘူးလားဒီလိုလည်းလူနဲ့သိနေချင်းကြီးသိရလေးနေတယ်လူကမရှိတော့ဘူးပေါ့နေတယ်လို့ပြောကြတယ်အဲ့ဒါဘာဖြစ်လို့ယောဂဒီလောက်များလဲနေသူတစ်ပါးကိုညှင်းဆဲခဲ့တဲ့ကံကြောင့်ဘယ်လိုဘုရားရှင်ကလည်းမြတ်ကြီးမှာသူတစ်ပါးကိုမညှင်းဆဲကြတော့အရာကကြောင့်ခုနတောင်ကထိချင်းစစ်တဲ့လက္ခဏာပေါ်လာပြီးတော့မှသတိကျမ်းမာခြင်းဆိုတဲ့အကျိုးရသည်ဟုတ်ပြီလားနောက်တော့လက္ခဏာတစ်ပါးကိုသွားလိုက်ကြတော့ဆိုတော့ရေကြောင့်မတော်မကျိုးမျက်မှောင်ဖြောင်းဖြောင်းဖြစ်ကြည့်ကြည့်တဲ့ဒီကြောင့်ဘယ်လိုဘုရားရှင်ကလည်းမြတ်ကြီးအသေးကြီးကသတ္တဝါသူတစ်ပါးတွေကိုကြည့်နေကြတော့မှမျက်စောင်းမထိုးဘူးဒါကြည့်မျက်စောင်းထိုးဘူးလားထိုးပါတယ်ခင်ဗျာဘုရားမျက်စောင်းပါလို့ထိုးတာကျင်တယ်လို့ဆိုရလားမကျင်တယ်လို့ဆိုတာမကျင်တယ်ဘူးဆိုတာဘာလဲမကျင်တတ်တာလဲဟောသူတို့သိတယ်ငါထားတယ်အကုန်သိတယ်ဒါကြည့်တော့မထိုးရနေမလားဆိုရင်လည်းမနေနိုင်ဘူးထိုးမှာပဲဘာလို့ထိုးတာမကြည့်နဲ့လို့ဟုတ်ပြီလားဘုရားကမြတ်စွာဘုရားရှိခိုးတဲ့မြတ်ကြီးကတော့သူများကိုမျက်စောင်းထိုးလားထိုးပါဘူးလုံးဝမျက်စောင်းမထိုးဘူးအဲ့ဒါနှုတ်ခမ်းလေးစုမှာလားနှုတ်ခမ်းလေးမစုဘူးမျက်မှောင်လေးကျုံမလားမျက်မှောင်လေးမကျုံဘူးမျက်နှာကြောလေးတင်းအောင်မလားဒုက္ခတွေကတော့အကုန်လုံးပါမယ်ဟုတ်ကူလားမလုပ်ဘူးလားညကမျက်စောင်းမထိုးမကျိုးမျက်မှောင်တဲ့မျက်မှောင်လည်းမကျိုးဘူးတဲ့မျက်မှောင်ကြီးကုတ်ပြီးတော့မှအဲ့ဒါမျက်နှာကြောကျင်းနေနဲ့မနေဘူးတဲ့နော်ဘယ်လိုမျက်နှာတော့အကြီးကြီးတယ်ဒီလိုလူကြီးကတော့အာသိမျက်နှာကြီးစိတ်မထိုးတော့ဒီလောက်ကြောက်ကြကောင်းစိတ်ဆိုးတော့ကြောက်ကြကောင်းမလို့မလားဟုတ်လားအေးအဲ့ဒါမျက်နှာကြောကျင်းလို့ရှိရင်ဘာလို့လဲမေတ္တာပွားပြီဘာပွားမေတ္တာပြီးမျက်နှာကြောရောကြည့်တယ်လို့မှတ်တာဘာရောကြည့်လဲ
အဲ့ဒါတကယ်ပွားကြည့်တာဘုန်းကြီးလည်းလက်တွေ့ပွားကြည့်ပြီနည်းနည်းကြောကြောနော်ဒါကြောင့်မကြုံမြန်မာဖြောင်းမြောင်ချစ်ကြည့်ကြည့်ကြတယ်သူတစ်ပါးကိုကြည့်လို့ရှိရင်အဲ့ဒါပြုံးပြုံးရှင်းရှင်းကြည်ကြည်လင်းလင်းအေးအေးချမ်းချမ်းခေါ်တော့မလို့ပြောတော့မလို့ဟုတ်ပြီလားအဲ့ဒါမေတ္တာပို့လို့ရှိရင်အဲ့လိုဖြစ်လာတယ်ဘယ်လိုဖြစ်လာလဲဒါလည်းပြုံးတော့မလို့ခေါ်တော့မလို့ကြည်တော့မလို့ကိုယ်မျက်နှာလေးမြင်ရတဲ့အမှန်တရားအေးချမ်းအမှန်တရားတက်တာရှိတယ်အဲ့လိုလို့ရှိရင်မြင်ရတာဒီကြောက်ကြပြင်းပြီးတော့မြင်ရတာဟာမကြဘူးဟောငယ်ကြတဲ့နဲ့လူပါလာခက်လိုက်ပြီးတော့တောင့်ကျင်းပြီးတော့တခါလေနေလို့ထိုင်မကောင်းဘူးအဲ့ဒါနောက်ယောဂတွေဖြစ်နေရောအခုဘုရားရှိခိုးတော်မြတ်ကြီးကတော့ရေဆောင်မကျိုးမြန်မာဖြောင်းပြောင်းချစ်ကြည်ကြည့်ခဲ့ဒီကြောင့်လက္ခဏာတော့အဲဒီရေဆောင်မကျိုးပဲနဲ့တခါလေချစ်ကြည်ခြင်းကျင်နာနာကြည်ကြည်လည်းအေးချမ်းချမ်းကြည့်ခဲ့တဲ့ကုသိုလ်ကောင်းမှုကံကြောင့်သူတစ်ပတ်သားကိုဒေါသနဲ့တော့မှမကြည့်ဘူးတဲ့ဒါနဲ့မကြည့်တာအဲ့တော့မျက်စိတွေတော့မျိုးကြီးမျိုးလုံးအမဆုံးအောင်မျက်ကပြမျိုးလုံးတော့ကမျိုးပြီးတော့မှကြီးနေတယ်ဟုတ်ပြီလားမှန်ပါဗျာမျိုးလုံးကဘယ်လိုနေလဲမျိုးပြီးတော့မှကြီးနေတယ်အဲ့ဒီကိစ္စကိုမျိုးလုံးကိုမှန်တဲ့ကြောင်တောင်နဲ့ဟုတ်ပြီလားဘယ်လိုလဲမျိုးကြီးနဲ့ကြောင်တောင်နေလားနီးကြောင်နဲ့သူကဖြီရောနဲ့ဟုတ်ပြီလားအဲ့ဒါသူကမျိုးကြီးနဲ့ဘယ်လိုလို့ထိုးရတယ်မျိုးလုံးသူကလည်းဆိုတာကဘုရားအော်ကြည့်ကြည့်ပါလေဘုရားစိတ်ချင်းနဲ့ဆိုးကြည့်တယ်ကဓာတ်ကြီးရကြည့်တယ်အဲ့တော့အနေနဲ့မဆက်ဘူးလားလာကြတော့အားကြည့်တယ်မျက်လုံးဆိုရတာကြည့်ပါလောက်ပုံပါအေးတော့အနေရခက်တယ်ဟာမြတ်ကဘုရားမှာတော့သိုးကြရမလို့ဘူးတဲ့မျက်လုံးကငြိုပြီးတော့မှကြီးတာအကြောင်းတောက်တယ်လို့ဖြစ်လူတရားမှာဘုန်းကြီးတို့တယောက်တစ်ထောင်မှာတယောက်မျက်လုံးလှတယ်လို့ကြားတယ်မကြားဘူးလားမျက်လုံးလှလို့ရှိရင်ဒီလိုလုံးမလှကျင်နေပြီမျက်လုံးတစ်လုံးနဲ့လှတာနဲ့အဲ့ဒါမျက်လုံးနှလုံးလှတာနဲ့ဒီလိုလုံးလှပြီဟုတ်ပြီလားဒီလိုလုံးလှကျင်သလားလှမျက်လုံးပြစ်တာနဲ့ကုံအောင်ဘာမှမရှိတော့ဟုတ်ပြီလားဒီလိုလုံးလှကျင်သလားလှမျက်လုံးမလှရင်လှအောင်လားအဲ့ဒါမျက်လုံးမှာသူခီးဆိုင်တယ်ဟုတ်ပြီအဲ့ဒါကြိုးအောင်ကြည့်အောင်ဘယ်လိုလုပ်ရလဲဟုတ်ဘာလို့ကလားတဲ့ဒီမှာသိဝပြီးတော့သိကြတာလေသိနေကြတယ်သိလိုက်ကြတာဘုရားကတော့သိကြရလူသေးလားမျိုးကြီးမျိုးလုံးအမဆုံးအောင်ရှင်မြတ်တောင်းဝေသေသေးနှိစွာလက္ခဏာကြီးမေတ္တာမုဒိတကတွေးပြီးတော့မှသိပြီးတော့ကော့ပြန်တယ်ဟောဒီယောဂီတွေမျက်နှာမေတ္တာမုဒိတကလို့ကော့ချင်းချင်းနဲ့ဟုတ်ပေါ်တော့သေသေးနှိစွာလက္ခဏာကြီးတဲ့အဲ့ဒါမေတ္တာမုဒိရဲ့တွေးပြီးတော့သိပြီးတော့ကော့ပြန်ပြီးတော့မှနေတဲ့လက္ခဏာအဲ့ဒါဘာဖြစ်လို့လဲဆိုလို့ဒီအတိတ်ဘဝတုန်းကသူတစ်ပတ်သားကိုရေဆောင်မထိုးပဲနဲ့ကြည့်ကြတဲ့ကောင်းမှုကံဟုတ်ပြီလားမှန်ပါဗျာရေကြီးမျိုးလုံးအမဆုံးအရှင်မြတ်တော်မူတဲ့တဲ့လက္ခဏာဖြင့်လက္ခဏာနှစ်ပါးပေါ်လာတယ်ဟောမှန်ပါဗျာရေကြီးမျိုးဆုံးနေတဲ့ကြည့်တဲ့မျိုးလုံးကအလက္ခဏာတစ်ပါးမြတ်တော်မူကတွေ့ပြီးတော့ပြီးပြီးတော့ကြော့ပြန်နေတဲ့လက္ခဏာတစ်ပါးလက္ခဏာနှစ်ပါးပေါ်လာသည်အဲ့တော့မြတ်စွာဘုရားမျိုးလုံးတော့မလှဘူးလားမှန်ပါဗျာအမှန်တန်လှတယ်မျိုးလုံးလှတဲ့ပုဂ္ဂိုလ်ကတစ်ထောင်တယောက်ကြားတယ်နော်ဒါလို့လူတွေမှာဒေါသတက်ခံကများတော့ဖြစ်တဲ့လက်ဆိုမြေကောင်းကဘယ်လိုဖြစ်ပါလဲဖြစ်တဲ့လက်ဆိုမြေကောင်းကအကျဉ်းဆုံးထိုးတယ်နော်မခါလည်းအကျဉ်းဆုံးမဆူသွားဘူးလားမျက်မှောင်ကလည်းမကျုပ်ဘူးလားဖြစ်တဲ့လက်ဆိုမကျေနပ်ဘူးဆိုတော့စိတ်မျက်နှာပြောင်းသွားတာလေမျက်နှာဒီစိတ်တွေကရဲ့အထင်ရှားဆုံးပဲဟုတ်ပြီလားစိတ်တွေကရဲ့ဆိုတာစိတ်ကြောင့်ဖြစ်တဲ့ရုပ်စိတ်ပြောင်းသွားရင်ဘာပြောင်းသွားလဲရုပ်ပြောင်းသွားတာမျက်နှာရုပ်နော်မျက်နှာရုပ်သိသိတာလေတစ်ချင်းတစ်ခါလည်းကြောင်းတာအာဒီယောဂီအတုံးလည်းမကြဘူးဆိုဘယ်လိုဖြစ်ပါလဲမျက်နှာကြောင်းသွားပြီအမေဒီယောဂီတွေ့တော့လားဆိုတော့ဘယ်လိုဖြစ်ပါလဲကြောင်းသွားပြန်ဟုတ်ပြီလားဘယ်လိုမျက်နှာညံနေတော့သိညံနေအဲ့ဒါသိတိကရုပ်ခေါ်တယ်အဲ့ဒါသိပြီးတော့ပေါ်လွင်နေအဲ့ဒါယောဂီမျိုးကအမဆုံးအရှင်မြတ်တော်မူတဲ့ဒီနေ့လက္ခဏာကြီးအဲ့ဒီလက္ခဏာနှစ်ပါးပေါ်လာခြင်းကြောင့်ပိယသိတိနတ်သေးရှိတို့မြတ်စွာဘုရားမှာပိယသိတိဆိုတဲ့နတ်သေးရှိတယ်လို့ပဲတဲ့ဒီလိုမှတခါတည်းတချို့ပိယသိတိသေးလိုက်လိုက်မရှာဘူးလားမှန်ပါဗျာဒါဆိုလို့လူကြီးလူကြီးပေါ်တယ်လို့ဟာအဲဒီလိုညာလီသုံးမျိုးလူတွေကိုညာလီကသုံးမျိုးဖတ်တာလူငယ်တွေကိုပိယသိတိသေးနဲ့ညာတဲ့ဟုတ်ပြီလားလူငယ်တွေကသေးနဲ့ညာလူလက်ပိုင်းကျတော့စီဝါရေးသေးနဲ့ညာဘာဖြစ်နေညာဒီလိုပိုင်းကပါစီပါဖြစ်ညာစီပါဖြစ်မစီပါတိုးမယ်ပေါ့လေအဲ့ဒါညာရတယ်ဒီလိုတိုင်းပေါ့ဟုတ်လား
လူအိုပိုင်းကြတော့အဲ့ဒါဘုန်းကြီးတို့အသက်ရှင်သေးနေညာဘယ်လိုညာအဲ့ဒါတချို့ညာတဲ့ပုဂ္ဂိုလ်တွေအဲ့လိုပဲညာကနေကြတာနော်ဒါကြတော့မှစီးပွားတက်လိမ့်မယ်တရားတွေဘယ်နေရာဖြစ်လိမ့်မယ်တရားတွေဘယ်နေရာဖြစ်လိမ့်မယ်ဆိုတာအကျိုးတရားကဘယ်နေရာဖြစ်မယ်ဆိုအဲ့ဒါပုဂ္ဂိုလ်ညာမခံရဘူးလားအညာခံရတာဘယ်သူတွေအညာခံတယ်ဒီလိုရှိလောဘကြီးတဲ့ပုဂ္ဂိုလ်ဒီအညာခံရသည်အဲ့ဒါမှတ်တာဒီလောဘကြီးသူသည်အညာခံရတတ်သည်လောဘကြီးသူသည်အညာခံရတတ်သည်ဘယ်သူအညာခံရတာလောဘမကြီးတဲ့ပုဂ္ဂိုလ်အညာမခံရဘူးနော်အဲ့ဒါဘုန်းကြီးကလောဘကြီးအောင်မလားတရားအားထုတ်တယ်ဆိုတာဘာလို့ကိုထုတ်တာလဲမေးလို့ရှိရင်လောဘငြိဖို့နောက်ပြီးဆိုလောဘကုန်ဖို့ဒေါသငြိဖို့ဒေါသကုန်ဖို့မောဟငြိဖို့မောဟကုန်ဖို့အဲ့ဒီအကုသိုလ်တရားတွေကုန်ဖို့တရားအထုတ်တာတရားဆိုတာဘာဝနာဘာတရားလဲဘာဝနာပါဗျာဒီကြည့်လောဘဒေါသလောဘဒေါသမာမာနနှင်းဣဒ္ဓမိစီအဲ့လောဘဒေါသမာနဣဒ္ဓမိစီရတရားဆိုတော့ကောင်းတဲ့တရားတွေလားမကောင်းတဲ့တရားတွေဒီလောဘဒေါသမာမာနနှင်းဣဒ္ဓမိစီဣဒ္ဓဆိုတာကမနာလို့တဲ့တရားကိုခေါ်တာမိစ္ဆရိယဆိုတာနှမျောတာကိုခေါ်တာဣဒ္ဓမိစီနိဗ္ဗာန်စီဣဒ္ဓမိစီနိဗ္ဗာန်စီဒါရီနိဗ္ဗာန်စီရမှာဣဒ္ဓမိစီနိဗ္ဗာန်တဲ့ခုနကလောဘနေရမယ်ဒေါသနေရမယ်မောဟနေရမယ်မာနနေရမယ်ဟုတ်ပြီလားဣဒ္ဓနေရမယ်သိကုန်လို့ပစ္စရိယတရားနေပါပြီတော့မှာဘာပွားလဲရာပွားဘာတရားတွေတိုးပါလားဘာတရားတိုးပါလားဘုရားတရားသံဃာရဏသုံးပါးမှကြည်ညိုတဲ့သရတရားတွေတိုးပါလို့နောက်တတိတရားတွေတိုးပါလို့ဝိရိယတရားတွေတိုးပါလို့သမာဓိတရားတွေတိုးပါလို့ပညာတရားတွေတိုးပါလာရင်မကောင်းလားနောက်ကရုဏာတရားတွေတိုးပါလို့မုဒိတာတရားတွေတိုးပါလာလို့အဲ့လိုမေတ္တာတရားတွေတိုးပါလာရင်မကောင်းလားအဲ့လိုတိုးပါအောင်လုပ်တာကိုဘာဝနာလို့ခေါ်ဘာဝနာကနေပါစီရမယ့်တရားတွေကိုနေပါစီပြီးတော့မှတိုးပွားကြည့်ရမယ်တရားတွေတိုးပွားကြည့်တဲ့အလုပ်ကိုဘာလို့ခေါ်တာလဲဘာဝနာတဲ့ဟုတ်ပြီလားဘာဝနာကတော့အမှန်တိုင်းတိုးပွားကြည့်တတ်တဲ့တရားလို့ခေါ်တယ်ဘာတရားတိုးပွားရမလဲဆိုလို့ဒီကနကသရာဝရိယတတိသမာဓိပညာစတဲ့ကောင်းတဲ့တရားတွေတိုးပွားပြီးတော့တစ်ဖက်ကကောင်းတဲ့တရားတွေတိုးပွားတစ်ဖက်ကမကောင်းတဲ့တရားတွေမထုတ်သွားဘူးလားထုတ်သွားမယ်ရုပ်သွားမယ်တရားတွေကဘာလဲဆိုလောဘဒေါသမောဟမာနဣဒ္ဓမစ္စရိယအဲ့တရားတွေထုတ်သွားဒီဘက်ကသရာဝရိယတတိသမာဓိပညာတရားတွေတိုးပွားလာရင်ဒါပါလေဘာဝနာဟုတ်ပြီလားမှန်ပါဗျာဘုရားဆိုကြည့်လောဘဒေါသမာမာနနှင့်ဣဒ္ဓမစ္စရိနေပါစီစိတ်နေစိတ်ထားသရာပွားလေးဘာပွားလာမှာစိတ်နေစိတ်ထားသရာပွားရင်ဒါဘာတရားခေါ်လဲဘာဝနာစိတ်နေစိတ်ထားသရာပွားလေးဒီမှာမြင့်မြတ်ဖြစ်စီကဒီမှာမြင့်မြတ်ဖြစ်စီကမတ္တိဘာဝနာဒီကောင်းတဲ့တရားတွေတိုးမှလည်းလူတဲ့ကလူကြည့်လူကောင်းသူတော်ကောင်းခိုင်နေခိုင်ကမြင့်မြင့်မြတ်ပုဂ္ဂိုလ်မဖြစ်လာဘူးလားဒါတရားတွေကောင်းလို့သူတော်ကောင်းဖြစ်လာလဲဆိုလို့ဒီတရားတရားကောင်းရင်သူတော်ကောင်းဖြစ်လာမဖြစ်လာဘူးလားတတိကောင်းရင်သူတော်ကောင်းဖြစ်လာဝိရိယကောင်းရင်သူတော်ကောင်းဖြစ်လာပညာကောင်းရင်သူတော်ကောင်းဖြစ်လာသမာဓိကောင်းရင်သူတော်ကောင်းမဖြစ်လာဘူးလားတပည့်ကမကောင်းတဲ့လောဘဒေါသမောဟမာနဣဒ္ဓမစ္စရိယတရားတွေကကျော်ပါတာတပည့်ကကုသိုလ်တရားတွေတိုးပါလာတော့သူတော်ကောင်းဖြစ်သွားဟုတ်ပြီလားသူတော်ကောင်းဖြစ်အောင်ဆိုတာအလိုလိုဖြစ်မှလားလုပ်ယူမှရမှာလားအခုဘာဝနာပွားတယ်ဆိုတော့သူတော်ကောင်းဖြစ်အောင်လုပ်တဲ့အလုံးဘာဖြစ်အောင်လုပ်တဲ့အလုံးလဲသူတော်ကောင်းဖြစ်အောင်လုပ်တဲ့အလုံးကိုလုပ်တဲ့ကြားတဲ့ကတောင်မှတယ်လာမတူတော့ဖြစ်ဖြစ်ပိုင်းဒီတိုင်းနေတော့သူတော်ကောင်းဖြစ်ဖို့လွယ်ပါလားသိတော့သိတာရနော်
အခုဘုရားရှင်ကိုယ်တော်မြတ်ကြည့်လိုက်တဲ့ဆိုလို့ရှိရင်အဲ့ဒါဘလောက်ကောင်းမှုကုသိုလ်ပြုခဲ့တယ်လဲမေးလို့ဟာဒီဘုရားရှင်ကိုယ်တော်မြတ်အော်ဘုရားပြည့်တဲ့ဆိုတာအဆောင်ဖြစ်တာမဟုတ်ပါလားငါတို့ဒီဘုရားရှင်ကိုယ်တော်မြတ်ကြည့်လို့မမီတော့လဲပဲငါတို့ဘုရားရှင်ကိုယ်တော်မြတ်ဒီကြည့်ဖြစ်တော့ဘုရားနည်းကိုတို့ကလိုက်ရမယ်ဆိုပြီးတော့မှဒီကောင်မထိုးအောင်ကြိုးတာဘာမထိုးအောင်ကြိုးတာဒီကောင်မထိုးပြအောင်ငါကြိုးစားမယ်မျက်မှောင်မပုတ်ပြအောင်ငါကြိုးစားမယ်ဆိုပြီးတော့မှကြိုးစားရင်တတိတတိတော့မရဘူးလားသိသိတော့မရဘူးနော်အဲ့တော့ဒီလက္ခဏာပြန်ဆိုမှဆိုလို့ရှိရင်ဒီကောင်မထိုးမကြိုးမြောက်တော့ဆောင်းဆောင်းချုပ်ပြီးကြည့်တယ်ဒီကြောင့်မျိုးကြည့်မျက်လုံးအောင်မဆုံးအောင်ဒီလက်တော်မဲ့ဒီလူကလက္ခဏာပြီးပြရပိတ်ပြီးနတ်ရှိရှိတို့ရပိတ်ပြီးနတ်ရှိရှိပြီးတို့တရိပုံခံတဲ့တရိပုံကဆိုတာကဘုန်းကြီးတို့လူပုံနတ်ပုံဇမပုံဆိုတော့ဘယ်နှပုံလဲအဲ့ဒါကိုတရိပုံခံလို့ခေါ်တယ်ဘုံသုံးပုံကိုခေါ်တာနော်တရိပုံကယဟန်ဇမနတ်တူတာဟုတရိပုံကယဟန်ဇမနတ်တူတာတတ္တဝါဆိုလို့ကြီးညိုလေးညသိခင်အပ်ပါတော့မြတ်စွာဘုရားမြတ်စွာဘုရားအဲ့တော့မြတ်စွာဘုရားကိုလူတွေကလည်းမကြည့်ညိုဘူးလားမတ်တွေလည်းမကြည့်ညိုဘူးလားဇမားတွေလည်းမကြည့်ညိုဘူးလားတကားတွေကလုံးတွေဂုံပန်းတွေခန္ဓာကငတ်တွေလည်းမကြည့်ညိုဘူးလားဒါလက္ခဏာကြောင့်ကြည့်ညိုလဲမေးရင်ဘယ်လိုပြောမလဲကြည့်ရောလက္ခဏာကြောင့်ကြည့်ညိုတာနော်လက္ခဏာကဘာလက္ခဏာလဲဆိုတော့မြေကြည့်မျက်လုံးအမဆုံးအောင်ရှင်မြတ်တောင်မေပေတိမိကလက္ခဏာဒီမှာလည်းကြည့်တော့အဲ့ဒီမျိုးလုံးလှတဲ့ပုဂ္ဂိုလ်လူတွေကမဖြစ်ကြဘူးလားမျိုးလုံးလှတဲ့ပုဂ္ဂိုလ်ကိုလူချင်းလူချင်းအရင်ပေါ်ဟုတ်ပြီလားအဲ့တော့မျိုးလုံးလှတယ်ဆိုတာအလိုလိုလှတာလားမဟုတ်ဘူးအတိတ်တုန်းကသူတစ်ဖက်သားတွေကိုဘုရားကပြောသလိုချစ်ချစ်ခင်ခင်ချင်းချင်းနာနာနဲ့တခါမှမျက်စောင်းမထိုးဘဲနဲ့အဲ့ဒါဒီဒီနဲ့အေးချမ်းချမ်းပြုံးပြုံးရှင်နဲ့ကြည့်ကြတဲ့ကာမှုကံတော်မျိုးလုံးလှခြင်းဆိုတဲ့လက္ခဏာရသည်သိကြတဲ့ဘုရားပတိခါကြီးမျိုးလုံးလှတဲ့ပုဂ္ဂိုလ်သိသူကြည့်လို့ပေါ်တယ်တကူလုံးကမလှခြင်းမရှိတဲ့မျိုးလုံးလှတာနဲ့တကူလုံးအလှလေးကိုရောက်သွားတယ်။ဟောမှန်ပါဗျာ။ဘယ်လိုမြတ်စွာဘုရားလက်ထက်တုန်းကပြောပြအောင်လဲ။ဒိဋ္ဌိမိမတစ်ပါးရှိတယ်ကွာ။ဒီဒိဋ္ဌိမိမကတိတ်ကြတဲ့မျိုးလုံးကလှတယ်သူ့ဘာတဲ့သိနာမယ်ကသူ့ဘာထီးဘယ်လိုလဲလဲ။သူ့ဘာထီးဖွဲ့တာကိုလည်းကသူကလှလုံးလို့သူ့ကိုသူ့ဘာဆိုတာတကယ်ပြောလို့ရှိရင်မတ်တင်တယ်ပေါ့။အဲ့မတန်တင်တယ်လို့သူ့ဘာလို့ခေါ်တာ။မျိုးလုံးကလှလိုက်တာတအားလားမျိုးလုံးကတော့သူ့ကိုအဲ့ဒီမျိုးလုံးကြောင့်ပဲတခါလေလူကြီးလူငယ်ပေါ်တော့တခါတော့ကအဲ့ဒါသူကလည်းအနာဂတ်ဒိဋ္ဌိနိမဒီဒိဋ္ဌိနိမဘာလို့ဖြစ်နေပါလဲအနာဂတ်ဖြစ်နေပြီဆိုတော့အနာဂတ်ဖြစ်တော့ခန္ဓာကိုယ်ပေါ်မှာဘုန်းကြီးကပြောတာမှုမရှိတော့ဘူးကာမရာဂမရှိတော့ဘူးဒေါသလည်းမရှိတော့ဘူးအရေကမတယောက်ကလေအဲ့ဒါဒိဋ္ဌိနိမကိုသိကြတော့သူကသဘောကျတော့လမ်းကနေပြီးတော့မှအဲ့ဒါဒိဋ္ဌိနိမကတပါးတော့သွားတော့လမ်းကနေတောက်တော့မျိုးလုံးနဲ့ချစ်ကျူးတယ်သူကဘယ်လိုကြည့်ကြည့်ပြီးတော့သူနဲ့တခါပြောဖို့ပါဖို့လည်းမျိုးလုံးနဲ့ကြည့်ကြည့်ပြီးတော့အဲ့ဒါသူကလမ်းနဲ့ဖွင့်မပေးဘူး။ပြန်ပြီးသိပြီးတော့ဗဒိဋ္ဌိနိလကိုအဲ့ဒါသူကစကားပြောတာပေါ့လောကသဘောပြောလူကြီးစကားပြောတာပေါ့မျိုးလုံးနဲ့ကြည့်ကြည့်ပြီးတော့သူကပြောနေတာ။ပြောနေတော့ဒိဋ္ဌိနိလကလည်းဘယ်လိုမှသူ့ကိုအမျိုးမျိုးတောင်းမှလို့မရသူ့တရားဟောတယ်ဘယ်လိုမှဟောလို့မရဘူး။သူကလူမိုက်တရိစ္ဆာန်နိဗ္ဗာန်စကားအလွန်ခါးရည်ဆိုတော့သူ့တရားဟောလို့ရတာ။သူကလည်းမျိုးလုံးကိုပြောပြီးတော့မှအဲ့ဒါဒိဋ္ဌိနိလကိုအဲ့ဒါလူတွေကပြောနေတော့နောက်တော့ဒိဋ္ဌိနိလကအဲ့တော့ဘယ်လိုမှသွားလို့ရမှာမဟုတ်တော့ဘူးဒီယောက်ျားဌာနဲ့ကိုထားတော့ဒုက္ခရောက်တော့ပါပဲဆိုတော့မှတခါတော့မျိုးလုံးနှလုံးကိုအဲ့ဒါလက်နဲ့ပေါ်ပြီးထုတ်ပြီးတော့ပြေကြောက်ယူလို့ပြောလိုက်တာသူကဘာချင်းမှန်းတာမျိုးလုံးချင်းမှန်းတဲ့မျိုးလုံးထုတ်တယ်ပြီးလို့ဆိုတော့လှသေးလားဒီရဲ့တန်ရဲ့နဲ့တခါတော့ရေကမထွက်ပြီးရောအဲ့ဒီမှာလည်းမျိုးလုံးဟုတ်တဲ့ကြီးဖြစ်နေရောအဲ့ဒါနဲ့စန္ဒနဲ့ဒိဋ္ဌိနိမကလည်းဘယ်လောက်သနာတရားကောင်းတယ်ဆိုတော့အဲ့ဒါမြတ်စွာဘုရားကံသွားမြတ်စွာဘုရားကသွားပြီးတော့စန္ဒနဲ့တော့မြတ်စွာဘုရားကြီးကိုလည်းကြီးကိုအသေးသေးလေးနဲ့ခြေလက်ရှိခိုးလိုက်တော့ဘယ်လုံးနှလုံးနဲ့ပဂတိအကောင်းဖြစ်ပါရောမြတ်စွာဘုရားသူ့တရားတရားကလည်းကောင်းလိုက်တာနော်ဒီခန္ဓာကိုယ်ငဲ့သေးလားငဲ့ဘူးတဲ့ဟိုကလည်းမျက်လုံးကိုကြည့်ပါနေတော့အဲ့ဒါမျက်လုံးထုတ်ပြလိုက်တော့ပြေရောယူတော့ဆိုတော့မျက်လုံးယူချင်တာလားမျိုးလုံးအကြောင်းပြုပြီးတော့မှဒီကိုလုံးလှတာကိုပြောနေတာမျိုးလုံးထုတ်ပြီးတော့မျိုးလုံးကလှတယ်ပြက်လိုက်တော့လူလည်းလုံးဝမလှတော့ဘူးအေးတိုင်းအဲ့ဒီမှာဒီလိုတစ်ခါလေးဖြစ်ပြီးတာအဲ့တော့ဒီကလည်းတကယ်သရာတရားကောင်းတဲ့ဒိဋ္ဌိနိမမြတ်စွာဘုရားကိုသွားပြီးတော့ရှင်းလဲခိုးလိုက်တော့မျိုးလုံးနဲ့ပဂတိတန်ပြန်ပြီးတော့ကောင်းပါရော
ဒီရနာစွမ်းနော်ဒီဘုံကညာလူများတရားတူတာနတ်တူတာတရားကျမှာနတ်တူတာတတ္တဝါသူတို့ကြီးညိုလေးများဖြစ်ခြင်းအပ်တဲ့မြတ်စွာဘုရားဆိုတာအလိုလိုဖြစ်နေတာမို့အဲ့ဒီကနာပြောတဲ့မျက်လုံးညှိကြည့်တဲ့မျက်လုံးနဲ့ဒီနဲ့တောင်ကိုကျေသေးတဲ့လက္ခဏာနှစ်ပါးကြောင့်အဲ့ဒါလူနတ်ပြမတတ္တဝါအလုံးအကုန်လုံးကြီးညိုသည်ဒီလက္ခဏာကလည်းအလိုလိုပေါ်လာလားဆိုလို့ရှိရင်ခုနကပြောတဲ့မျက်တောင်မထိုးမကျိုးမြင်မောင်းဆောင်းရောက်ကြည့်ကြည့်ခဲ့တဲ့ကောင်းမှုကံကြောင့်သူ့တောင်းတဲ့သူမလာဘူးလားအဲ့ဒါကဘုန်းကြီးပြိဿတွေဘာမှသူများကိုတော့ပြီးတော့အားကြမနေနဲ့သူများကကောင်းကျိုးပေးတယ်ဆိုတာအလိုလိုပေးတာလားကောင်းမှုကြောင့်ပေးတာလားအဲ့တော့ငါလည်းကောင်းမှုကြိုးစားမယ်ဆိုတော့မှကောင်းကျိုးလိုချင်တိုင်းဘာကိုကြိုးစားမှာလဲကောင်းမှုကိုကြိုးစားသူများကိုတော့ပြီးတော့မနာလို့မရှိနဲ့တော့သူများကြိုးတဲ့တာတယ်ဆိုတာတာကျင်တိုင်းတာတာလားပါလို့တာလားဒီကကိုယ်တဲ့တာတယ်ဆိုတာကောင်းကျိုးတာတာနော်ကောင်းကျိုးကလို့တာတာလဲဆိုရင်ကိုယ်တဲ့ကောင်းမှုတာလို့တာသည်ဟုတ်ပြီလားတကယ်ကအဲ့လိုမဟုတ်ဘူးသူမရှိမှအဲ့ဒါငါကြောင်းရမယ်သူကဘာတော့ဈေးရောင်းကောင်းတာတွေမရှိဘူးလားအထေရကိုအသေးရောင်းတယ်တချို့ကရောင်းကောင်းတယ်တချို့ကညတခါတည်းတင်းလေးသာကုန်တဲ့ဈေးတော့မပေါဘူးအဲ့ဒါတွေမရှိဘူးလားဒီတော့ရောင်းကောင်းတဲ့ဆိုင်ကိုရောင်းမကောင်းတဲ့ဆိုင်ကနားလို့လားနားလို့ဒီဟောသူတို့မနာလို့တဲ့အဲ့ဒါဘယ်နဲ့လုပ်ရမလဲမနာလို့တော့ဟိုတောင်မှမရှိမှငါဆိုင်ရောင်းရမယ်ပေါ့ဒီလိုမလုပ်ဘူးလားအဲ့ဒါဟိုတောင်မှတတ်မှဖြစ်တယ်ပေါ့ဘာလို့လဲလက်တွေတစ်ခုရှိတယ်ဒါအင်္ဂလိပ်ခေတ်တုန်းကကျုံခဲ့တာအထေတန်းကိုအထေးရောင်းတဲ့ချိန်ကကျတော့အဖိုးကြီးကရုပ်ကလည်းသိုးအဲ့ဒါရုပ်သိုးတဲ့သူကအဲ့ဒါသူ့ဆိုင်ကိုရောင်းရတယ်ဒီမစတဲ့ပါတဲ့ဆိုင်ကိုဒီဆိုင်ထဲမှာမရောင်းဘူးဒီဖိုးကြီးဆိုင်ကိုရောင်းနေတာဒီရဆိုင်ကမရောင်းရတော့ကြာတော့သူတို့ဝိုင်းကြတော့မှဒီက340 50ဆိုင်ပေါင်းပြီးတော့မှဒီဖိုးကြီးဆိုင်ရှိတော့ဒုဆိုင်ပြီးတော့ရောင်းမှာမဟုတ်တော့ဘူးဒီကိစ္စနဲ့အရင်ကျုပ်လို့ပေါ့အဲ့ဒါဒီဖိုးကြီးတက်ကြဆိုတော့အဖိုးကြီးကိုတက်ဖို့ရလူမိုက်300ပါးတယ်တယောက်ကို50အင်္ဂလိပ်ခေတ်က50ဆိုတော့နေ့လေးတန်ဖို့ပါရှိတယ်အဲ့ဒါလူ300ကိုကလူ300ကလည်းအမျိုးသမီးတယောက်တက်ဖို့ရဘာတောင်းကြည့်နေလဲဆိုတော့ဒီဖိုးကြီးကိုရင်းတဲ့နဲ့ရိုက်တက်နေပေါ့အဲ့ဒါအဖွားကြီးကိုချောင်းတယ်ဒီကလူစိုး3ယောက်ကဝင်းတုံးနဲ့ချောင်းတော့အဖွားကြီးကအလေကောင်ကရှေ့ကလူကြီး3ယောက်ကလည်းတခါတည်းကြောင်းကိုကြောင်ကြိုက်လို့ဝင်းတုံးကြီးတွေထမ်းလို့3ယောက်အဖွားကြီးနောက်ကလည်းဝင်းတုံးကြီးထမ်းလို့3ယောက်အဖွားကြီးကအလေကောင်ကသူက9ယောက်ဒီက6နာက2ယောက်3ယောက်ဆိုတော့သူတို့မလုပ်ရတော့ဘူးပေါ့ဟိုကတတ်တူဆိုရဗလားသူတို့တော့ကောင်းတာဟုတ်တခါချောင်းနဲ့ဒီလိုပဲတွေ့တခါချောင်းနဲ့ဒီလိုပဲတွေ့တခါချောင်းနဲ့ဒီလိုပဲတွေ့နေအဲ့ဒါနဲ့ဘယ်လိုမှချောင်းလို့မရတော့တယောက်ကပတ်စံပြန်ပေးလိုက်ပြီးတော်ပြီတဲ့ငါတော့မလောက်တော့ဘူးဒီထက်မပါတော့ဘူးဆိုတော့အဲ့ဒီဖားကြီးကိုသွားမေးတယ်အဖအညညနေဒီကနေအိမ်ပြန်မနေ့အိမ်ကနေသေးသွားတယောက်တည်းမကြောက်ဘူးလားဆိုပြီးဟာဘာကြောက်ကြရှိလဲငါဘာရင်ဒီမှာရှိတာမဟုတ်ဘူးနဲ့သူကတွေ့တာကတယောက်တွေ့တာလား9ယောက်တွေ့တာလားအဲ့ဒါတခါတစ်ပြတော့ပြေးတာဘယ်ငါဘာကြောက်ကြရှိတယ်ငါဘာရင်ဒီမှာမရှိဘူးခင်ဗျားဘယ်တောက်မလဲကြတယ်ငါအလေကောင်ကရှိရရောက်ကြိုးတုံးကဝိညာဉ်တကြီးထမ်းတယ်နောက်ကရောက်ကြိုးဝိညာဉ်တကြီးဟောအပိုက်ရအောင်းနေတယ်ဟာဘယ်ငါဘယ်သူကလာစောက်စောက်မှလေငါဈေးတွေတည်းကဘယ်စီတဲ့စီတဲ့လောက်စောက်စောက်ခေါ်နေမလဲအမေကျွန်တော်ကိုယ်တိုင်တွေ့တာဒီကိစ္စတာဒါကြလည်းအဲ့ဒီရောက်ကြိုးတဲ့စကားပြောသွားနေတယ်ကြီးတွေကမောလာနေတယ်ဟာဘယ်သူမှလည်းမကြီးဘူးဘယ်သူမှလည်းမမောဘူးသူ့ဘယ်လိုလုပ်တာပြောတတ်မအောင်ဒါကအိမ်ကနေပြီးတော့ဈေးတော်နဲ့ငါတန်ဖို့တွေဖြစ်သွားတာဈေးတွေကနေအိမ်ပြန်လာလဲငါတန်ဖို့တွေဖြစ်လာတာဆိုင်မှာလည်းဝယ်ဒီလိုက်ရောင်းဟလာဝယ်ဒီမလာလို့ရှိရင်ငါကအဲ့ဒါတန်ဖို့တွေဖြစ်နေတာအဲ့ဒါသူ့တိုင်ရောင်းမကောင်းဘူးလားမှန်ပါဗျာအခုတော့ဝယ်ဒီလိုက်ရောင်းဝယ်ဒီမလိုက်အကျဉ်းပြောရောင်းကောင်းလားကောင်းလားမနေ့ကညသူတို့ဆိုတာမနေ့ကတော့လည်းဘုရားရှင်မခုညလည်းဘုရားရှင်မခုမနေ့ကနောက်ကနေသူထသွားဒီလိုကြမှာဒီကလေးရေစက်ကနေလျှောက်ကြရောင်းကောင်းနော်တရားတော်သိဖို့မရဘူးတန်ဖိုးတွေဆိုတာကအမတန်ကောင်းတဲ့ခါခါဟုတ်ပြီလားတန်ဖိုးတွေဆိုတာကပြောလို့ရှိရင်ဘုရားအကုန်ကိုသိဖို့တဲ့ခါခါဘုရားကုန်တော့ပထမသိဖို့တာကသံဃာတွေနဲ့ဝိသင်္ဇဒေါရပင်ဇာသဟတိကေပင်ဇာသရသဟတန်နမမီပြရတာမဟာဆိုတာကအကျဉ်းချုပ်ဒီ9,1,2000နဲ့ကြည့်ရှိကြမြတ်စွာဘုရားတို့ကိုသူခေါ်ရတဲ့နာမည်ရင်ကပဲသိခိုးပါ၏ဘုရားပေါင်း9,1,2000နဲ့ကြည့်ရှိသူကိုမရှိခိုးဘူးလားနောက်တစ်ခါသာရကအပ္ပကဝန္တုကခင်ကအနန္တနိဗ္ဗုဒ္ဓဇိနာ
ဧကံဓမ္မေသတ္တံဧကအာတရေနနမမသဇနုတ်ဒီသင်္ဃဝါလိပဲသူကပဲ့တော်မူပြီးတော့ပြိဋ္ဌာန်ဝိသဆုံးရုပ်တဲ့တော်မူပြီးတဲ့သက္ကဘုရားတို့ကိုကိုယ်ကောင်းဆိုတော့ဘုရားမကုံသွားဘူးလားအဲ့ဒီဘုရားအလုံးရဲ့ဟောတော်မူတဲ့တရားတော်ဆိုတော့တရားလည်းမကုံသွားဘူးလားအဲ့ဒီသင်္ဃဝါလိပဲသူကပဲ့တော်မူပြီးတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတဲ့တတိတသဘောကတန်ခါဆိုတော့လေတန်ခါလည်းမကုံသွားဘူးလားကုံတော့ဟုတ်ပြီလားအဲ့တော့ဘုရားအကုံတရားအကုံတန်ခါအကုံကိုရှင်မခိုးလားဘုရားအကုံတရားအကုံတန်ခါအကုံကိုရှင်ခိုးတော့ဘုန်းကြီးတို့ဗုဒ္ဓနုတ္တိဓမ္မနုတ္တိတန်ခါနုတ္တိလို့အနုတ္တိကမ္မထံဘယ်နှမျိုးပါသွားလဲအနုတ္တိကမ္မထံ၃မျိုးပါတာနော်ဗုဒ္ဓနုတ္တိတစ်ခုတည်းနဲ့လေလူအင်္ခဏအကုံပြည့်တယ်ဗုဒ္ဓနုတ္တိတစ်ခုနဲ့လူအင်္ခဏပြည့်တယ်ဆိုတော့ဓမ္မနုတ္တိကလည်းလူအင်္ခဏမပြည့်ဘူးလားတန်ခါနုတ္တိကလည်းလူအင်္ခဏမပြည့်ဘူးလားအနုတ္တိကမ္မထံ၃မျိုးပါတယ်ဆိုလူအင်္ခဏပြည့်တယ်ဆိုတော့ရောင်းကောင်းခြင်းနဲ့ပုဂ္ဂိုလ်ရောင်းမကောင်းလားဒီပါလုတ်တနာလို့အလုံးစုံအကုန်ပြည့်စုံနေနော်အဲ့တော့အဖာကြီးရောင်းကောင်းတာဘာဖြစ်လို့ရောင်းကောင်းလဲဒါအဖာကြီးဒီမှာရောင်းကောင်းတယ်အဖာကြီးဒီမှာလည်းကျန်တဲ့လူကအတင်းကျပ်နေရောင်းကောင်းတယ်ပေါ့လေဘယ်လိုလုပ်မှရောင်းကောင်းတာဒီတမိုးတွေရွတ်တယ်ဆိုတာတမိုးတွေဆိုတာကတော့ဗုဒ္ဓနုတ္တိဓမ္မနုတ္တိသံဃာနုတ္တိကမ္မထအတူတူပဲဟုတ်ပြီလားဒီတော့မှအဲ့လိုဘုရားကုံတရားကုံသံဃာကုံအကုန်လုံးသိခိုးပြီးတော့မှသူတော်နာကနမေကာရလူပါဝိနာဟိတဝတ္တဝိဥပဒဝေအလေးကအန္တရာယပိဝိနတံတုအတုတတော်ဆိုတော့သူ့ဘာဝိပယဗန္ဒေလာဦးမယ်ဒီဘုရားတရားသံဃာကရဏသုံးပါးကိုအကုန်လုံးသိခိုးရတဲ့ကုသိုလ်ကောင်းမှုကံကြောင့်အလေးကအန္တရာယပိဆိုဗမကများစွာသောအန္တရာယသိကြတဲ့ဒီပရိသေတွေကျင်းစုလွတ်ပြောက်ပါပြီဒီဆိုတော့အန္တရာယလာအောင်လားမလာတော့ဘူးဟောအဲ့ဒါကြောင့်မို့လို့ရောင်းကောင်းနေဆိုတာအလိုလိုကောင်းတာမျိုးကောင်းမှုကြောင့်ကောင်းသည်ဟုတ်ပြီလားလုပ်ငန်းကိုင်ငန်းတွေအဆင်ပြေတယ်ဆိုတာလည်းအလိုလိုအဆင်ပြေတာလားဒါဖြစ်လို့ပြေတာလေကောင်းမှုကြောင့်ပြေသည်ဘာကြောင့်ပြေတာလဲကောင်းမှုကြောင့်ပြေသည်အဲ့ဒါကြောင့်ကောင်းမှုဆိုတဲ့အခါကဘုန်းကြီးပြိတ္တာတွေဘာရှိရမှာလဲဆိုကောင်းကျိုးကောင်းမှုကဘာရှိလဲကောင်းမှုရှိခြင်းလို့ရှိရင်အဲ့ဒါကောင်းကျိုးရှိခြင်းဘာရှိရကောင်းမှုရှိရမယ်